طبيعي هو يسمع هرم العبياء يسمع هو من ولا ما هذا كده دنيا باما على يرى الصورة المسيرة لبا هو ما يعرف ما يعرف ما تبي يعرف كده بقى ماما إذا كنا بنا راجية ماما يا راجي أتوه مول ماما يا راجي مني أبالغ ملا هذا مول مول ماما ແລະຢູ່ລະຫມໍນະແລະຢູ່ລະແລະຫມໍນະຢາມາລາວ່າອັນນີ້ລະແລະຫມໍນະຢາວ່າຢູ່ໂຕບັນດຽວມາລາວ່າອັນນີ້ລະແລະຫມໍນະຢາວ່າຢູ່ໂຕບັນດຽວມາລາວ່າອັນນີ້ລະແລະຫມໍນະຢາວ່າຢູ່ໂຕບັນດຽວມາລາວ່າຢູ່ໂຕບັນດຽວມາລາວ່າຢູ່ໂຕບັນດຽວມາລາວ່າອັນນີ້ລະແລະຫມໍນະຢາວ່າຢູ່ໂຕບັນດຽວມາລາວ່າອັນນີ້ລະແລະຫມໍນະຢາວ່າຢູ່ໂຕບັນດຽວມາລາວ່າຢູ່ໂຕບັນດຽວມ
ော့အဖိတ်ပုံတွေဟာကျင်အလုံးလုံးနေတယ်။ဘာလို့အလုံးလုံးနေလဲ။လေလုံးအားကြီးတယ်ဗျာကြီးရဲ့တော့အလုံးလုံးကလည်းရှင်းနေတာ။ဘာ။လေလုံးကလည်းလဲလုံးနေတာဟုတ်။လုံးနေတာလေဗျာ။လုံးနေတာလေလေလာများလာတော့ဘာဖြစ်လဲ။ရှင်းနေတာ။ရှင်းနေတော့ဗျာ။ဘာ။လေဟုတ်ကဲ့ရှင်းနေတယ်။အလုံးလုံးတော့ဟာကိုအလုံးလုံးတဲ့ပုံဟာကျင်ရှင်းနေမှာကြီးရဲ့။ဘာ။ဘယ်လိုအလုံးလုံးမလဲတဲ့။ရွာရဆောက်ပေါက်ဆောက်ကားကနေပြီးတော့တကကြီးအလုံးလုံးလားမှန်ပါဗျာမျက်စိပေါက်ကအလုံးလုံးနေတယ်မှန်ပါဗျာနားပေါက်ကအလုံးလုံးနေမှန်ပါဗျာနှာခေါင်းပေါက်ကအလုံးလုံးနေမှန်ပါဗျာလျော်ရပေါက်ကအလုံးလုံးနေမှန်ပါဗျာစိတ်အစဉ်ရုပ်အစဉ်ခန္ဓာအစဉ်ခန္ဓာငါးပါးအဖုံဖုံရှိနေတဲ့အလုံးလုံးဖြစ်မှန်ပါဗျာဥစ္စာဝဲဆိုတဲ့တကကြီးကလည်းပဲတကကြီးမလို့ကတကကြီးဘာလို့မလာကြလဲလို့ဆိုတော့တကယ်တော့အလုံးလုံးနေပါတယ်ဘုရားဆိုတော့ဟုတ်မယ်မှန်ပါဘယ်ကြည့်လို့အလုံးလုံးနေမှန်ပါပရမတ်ထသဘာဝအလုံးလုံးနေဆိုတော့ကိုယ်ဆုံးကိုယ်ဆုံးပါနော်ပရမတ်ထသဘာဝအလုံးလုံးနေရင်တော့ကိုယ်ဆုံးနေပြီမှန်ပါနော်အလုံးလုံးနေဘာလဲ၆ပေါက်၆ရာနေပြီးတော့အလုံးလုံးကြတယ်တကယ်မှန်ပါဗျာဟမ်အလုံးလုံးဘုံလုံးနေဟာသိမှလို့နော်မှန်ပါကိုယ်စိတ်ကလေးကိုသိမှမမသိမသိလို့ရှင်အလုံးလုံးလည်းလုံးမမသိဘူးမမလုံးမမသိပါဗျာအလုံးလုံးနေလို့ရှင်လက်ပညာလေပါများတော့ရှင်းနေမှာလားမမမကျင်းသေးသွားတာပဲသေးပါဗျာနော်အဲဒီတော့အလုံးလုံးနာနဲ့အလုံးမလုံးနာမမနော်အလုံးရမှသာလို့သံဃာကြီးကံပြတ်ကြမယ်နော်မမပါဗျာအလုံးမလုံးအလုံးလုံးနေလို့ရှင်သံဃာကြီးလည်းပြီးတော့ရှင်းနေမှာလေမမရှင်းနေပါအဲအဲဒီတော့အလုံးလုံးနေလို့ရှင်သံဃာကြီးဘုရားရှိခိုးလက်ပေါ်ကြီးတက်လက်ဒုက္ခသစ္စာကြီးရကြမယ်မှန်ပါဗျာအလိုရက်ဖို့အချိန်ကျနေပြီမှန်ပါဗျာအလိုရက်ဖို့ကလည်းတခါကြီးအရေးကြီးဆုံးချက်ကအလိုရက်ဖို့ကလည်းမိသေးလမ်းပြမှန်မှန်ပါဗျာမိသေးလမ်းပြမမှန်လို့ဆိုရင်အလိုရက်မှန်ပြအလန့်ခိုးရင်မှန်ပါဗျာအလိုရက်တော့ရက်တယ်ပြလေလေပြောတာမှန်ပါပရိစ္ဆာသမုပ္ပါကိုမေးကြည့်လိုက်တယ်ပရိစ္ဆာသမုပ္ပါလေသာရဲ့ရက်ခါရဲ့လက်ခါရဲ့ဒီမလို့ဒီပုံလုံးစုကိုအရေးကြီးတယ်မှန်ပါလေရတရားကဒီတရားမှန်ပါရက်မူတာကဒီတရားမှန်ပါအဲလွတ်သွားတာကဒီတရားမှန်ပါလေသာရဲ့ရက်ခါရဲ့လက်ခါရဲ့မှန်ပါဟုတ်တော့ပရိစ္ဆာသမုပ္ပါဒ်လက်ရှိဘောက်ကလေသာရဲ့ရက်ခါရဲ့လက်ခါရဲ့မှန်ပါဗျာဟုတ်တော့လက်ရှိဘောက်ကလည်းပရိစ္ဆာသမုပ္ပါဒ်လဲနေပြီဆိုတော့ရှင်ဥစ္စေဝင်လဲကလေးဖြစ်နေလိမ့်မယ်မှန်ပါလဲဥစ္စေဝင်ဥစ္စေဝင်အလုံးလုံးကလေးဖြစ်လိမ့်မယ်မှန်ပါလက်ရှိဘောက်ကလည်းအလုံးမလုံးရအောင်မှန်ပါဗျာ။နားဘက်ကလည်းအလုံးမလုံးရအောင်။မှန်ပါဗျာ။နှာခေါင်းဘက်ကလည်းအလုံးမလုံးရအောင်။မှန်ပါဗျာ။လျှာဘက်ကလည်းအလုံးမလုံးရအောင်။မှန်ပါဗျာ။အလုံးလုံးနေဆိုတော့စိတ်အစဉ်ရုပ်အစဉ်ဖြစ်တာ။မှန်ပါဗျာ။ဥပါဒာရုပ်ဥပါဒာနာမည်ဖြစ်တာ။မှန်ပါ။ဥပါဒာရုပ်ဥပါဒာနာမည်လည်းသိနေတော့အနံခေရလား။မှန်ပါဗျာ။ဥပါဒာရုပ်ဥပါဒာနာဆိုတာခေရင်ပေါ်သိနေတော့ရတယ်။လူတိုင်းကဥပါဒာရုပ်ပဲလို့သိကြတာပဲ။မှန်ပါ။တကယ်အကြည့်ဆက်တာမြင်လိုက်တဲ့အချိန်ခါကျတော့ဥပါဒာရုပ်ကဘယ်ဟာလဲဆိုတော့မလို့ဘူးတဘောမလို့ဘူးဥပါဒါရုပ်ကဘယ်ဟာလဲဆိုတော့ညီလိုက်တဲ့အချိန်ကဥပါဒါရုပ်တဲ့လူလူတိုင်းမချပြလို့ပြောကြရပါဗျာအပြောရမှန်ပါတဘောမပါဘူးမှန်ပါပါဗျာအပြောရတော့တခါကြီးရကြတယ်လူကြီးပဲမှန်ပါဗျာဘာလို့ကျင်းကျတဲ့ပုံစံတည်းမလို့ဘူးလားသိပါရဲ့ဗျာအဲဥပါဒါရုပ်ဥပါဒါနာမှန်ပါလက္ခဏာရုပ်လက္ခဏာနာမှန်ပါမသိဘူးလားသိပါရဲ့ဗျာသိတယ်တကယ်ပြစ်ဆက်တာသိလားဆိုတော့မသိဘူးအပြောသိပါဗျာအပြောသိမှန်ပါသဘောမသိဘူးမှန်ပါအရိယသူတော်ကောင်းများကပြစ်ဆက်တာသဘောသိမှန်ပါဒါကြောင့်သဘောသိလို့ကျင့်လို့မှန်ပါဗျာပြင်ထားတဲ့သဘောသိနေရမှန်ပါမသိတဲ့ပုံစံသိတယ်ဆိုတဲ့ဥစ္စာကလုံကြတာမမပုရိသေမသိနိုင်လားပုရိသေဟာသိတော့မတရားမဟုတ်ဘူးဒါနဲ့အရိယသစ္စာနဲ့ပုရိသေသစ္စာနဲ့တူပါလားမတူပါဗျာအရိယသစ္စာကတရားကြီးပရိစ္ဆေသမုပ္ပါလွတ်တူတရားမှန်ပါပါဗျာပုရိသေသစ္စာကပရိစ္ဆေသမုပ္ပါလေရတရားမှန်ပါဗျာလေရတရားနဲ့လွတ်တူတရားမှန်ပါပါဗျာလေရတရားနဲ့ပြတ်တူတရားမှန်ပါပဋ္ဌာနာရှိတာပဋ္ဌာနာပါအဲ့ဒါအရေးကြီးဆုံးအချက်ကဒါလေးတဲ့ဆရာကောင်းဆရာကြမှန်ပါဗျာ
妈妈，爷爷。妈妈，爹，你那正在生产嘛？啊，老娘们现在过生年。妈妈，爹。啊，老娘们老了。妈妈，爹。老了，你的娘的这个爷。妈妈。爷，老家子嘛，啊，老娘们过生年去。妈妈，爹。啊，老娘到家家过生年了呗。妈妈。啊，老娘们说，我们家的不是房子了，啊，老娘们说了些，我们家叫嘛，叫嘛用意，就吃不着这个的。妈妈。我们娘家没生病的，他家的他不就把你们家的老了过去。妈妈。我家的妈妈要是俺努力去跑马了的，妈妈，俺娘的心里呢？妈妈，对啊，俺娘哪好？奶奶，怎么奶奶呢？你要你心里呢？妈妈，对啊，哎，你的，俺娘的心里呢？妈妈，俺娘们老家呀，俺娘我可不是讲干了嘛？俺娘们老家，妈妈，你家家里，你不是老家？妈妈，那看到的了，俺们老家，那也看到了，俺们老家，姑看到了，俺们老家。没拿到的，俺们老幺，我要吃饱，吃不完的，你就你们谁家的谁，俺们谁家的谁，谁的谁，谁的谁，谁谁用谁，看哪谁，这看的俺们老民人跑偏了。妈妈的，那哎的，看哪谁用谁，谁谁骗你的，第二天老民的。老民的，老民的，你们记不住了也。哎，大家们，谁家的来喝茶吧？你，那。那你们看第二天老民的，俺们也得第二天。妈妈。那。家家的第二天，俺们。这病人没说阿罗亚的妈妈的为了那个病人没得不过了阿罗亚的妈妈的谁家的病人没得不过了阿罗亚的妈妈的妈妈的病人没得不过了阿罗亚的妈妈的阿罗亚的地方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 今天带的，妈妈，哎的，我要吃饱，吃了饭没知道，这谁来的别家的这个人？妈妈，我要是比我的那个比谁家是比他妈是比，妈妈，这比不上别家里的比的那个，我要是比出来了不得了吗？妈妈，我的那个比出来了不得了吗？妈妈，谁家的比出来了不得了吗？妈妈，他妈的比出来了不得了吗？妈妈，不得了你的，不得了你的，妈妈的，二年没比的他是怎么不上别家里的谁来比的？我们那带来几个，多少我们那多少我们那五百台我们那，哪样的？你，我们那带来几个的，先看见了，我们那是，那你不看见路了吗？先来几个，你不看见路了？我们那带来，我们那是，带来几个？看那带来的是哪吧？我们那带来的是苦。那是哪里啊？哪里啊？哎呀！现在地主不上地啊，你那现在地主二三十万个，你的家呀，为了那谁家怎么去那个，知道吧？妈妈吧，对啊。我讲是两地现在都是家这地，去那个知道吧？妈妈，为了那个地是哪个？妈妈，谁家的地哪个？妈妈，怎么个地也喊的？妈妈吧，对啊。啊，这地不上地啊，你那个地是现在的。妈妈，我为了跟他娘，为了跟他生的，他这地啊，他这水果的生产，那那今年，刚才那今年，跟那今年，跟娃娃今年，跟娃娃今年，今年俺就是，都是新鲜的，妈妈的，而且都是新鲜的，你这检查结果，哎个，我身上还没了，妈妈的，而且伢子都没了，没了，我去忙完没得了，没了的，伢子，不想哈的，妈妈，我大人不想，大人不想，俺娘不想，俺他们不想，不想没了是的，那啥的，啊，弟弟来了。妈妈，你啥个都阿弟弟来了。妈妈，你啥个都阿弟弟玩来了。哎，这等你着嘛，等你来着嘛，陪家陪不呀的，先家，哎，这等你着陪俺往先家表保不呀的。妈妈，还不干，孙子，你啥路来着？妈耶，你啥路来着？阿弟哥，阿弟哥，俺这母弟啊，都快成的，没干你有的，见你。妈妈，这老张啊，这母弟啊，都快成的，没干你有的，见你。妈妈，俺那个俺。都看这母的啊，就跟那个女儿的，见没？妈妈，一喊他，说的我想那个女儿的不下公瓜的。妈妈，有时呀，见不着，想不起的，我每天一进来公瓜的。妈妈，好迷路。妈妈，不想不起的。妈妈，对。那，妈妈，我婆婆妈不傻。妈妈，对。婆婆妈，婆婆妈，人家都说的，每天一进来公瓜的。妈妈，每天一进来公瓜的，死人了。不下公关了，弄死也没事。妈妈，哎呀，这啥不是？妈妈，这啥不是的？我买个女儿，啥不是的？妈妈，你这啥不错过的？妈妈，你二弟还好，二弟都安静了的，这啥六百块的，这啥进来的，对不对？妈妈，你喊他这啥六百块的，我公看过的是这啥？妈妈，你俺娘讲啊，把这啥来的，
เออตัวยุบปะที่เราจะยุบปะเป็นนาเสร็จแล้วอุตส่าห์เวทนาเนี่ยจะเลยอุปถาเวทนาแต่เราบางก็ทุกข์เวทนาก็ทุกข์เวทนาเจ้าทุกข์เวทนาทุกข์เวทนาและอุปถาเวทนาขันธ์สามเนี่ยเราบางก็โสดาบันว่าทุกข์เวทนาบางก็มีที่โสดาบันไปเลยไอ้ดอกอาชีพที่สามีว่าเลยโสดาบันปกติเวทนาขันธ์บางก็มีที่เจ้าที่เจ้าเราบางปกติโยปอกะนิติเจติจุมามาพะโยปอกะเจติจุลงนี่เลยสิล่ะปิริสาท้องบ้าอยู่นี่เลยสิล่ะถ้าจังโยปอมาเจติจุตะเลยตระกันยะไม่เสียจังเดียวสิมามาไม่หนองหว่าพะตระกันยะยินนั้นอยู่ในปุรุษินโนมีดีมาอยู่ไล่จังอยู่ไล่จังอธิยกโกตาเปิ้ลชื่อตึกยากะสิชื่อมามาพะโยปันธนะโกยากะสิชื่อมามาพะอะก้องนี่มีนาโกมามาพะตระกันว่ายกโกอะก้องมีอะก้องไม่มีเนาะพี่มามายกพอก็มีพี่တော့ลันธรรมะพยุพยะอยู่ที่ขณะนี้มามาพี่ขณะนี้อยู่จังตุมายกพอก็มีพี่တော့อมีมาอติมาอายุมาไม่สาติสิยกมามาพี่ยกพอก็ลันธรรมะไม่ตุหรอมามาဒါကြောင့်မို့သောတာပန်ပုဂ္ဂိုလ်ဒီဝေရณะခန္ဓာနာဘောကတိတိပြုတ်မှန်ပါပါဗျာသရဂံဒီတိလိသာခေါင်းပါတာကဘာလို့လဲရုပ်ပေါ်မှာတိတိပြုတ်မှန်ပါပါဗျာရုပ်ပေါ်မှာတိတိပြုတ်တာရဲ့နာမောမှာတိတိပြုတ်တာမှန်ပါပါဗျာအဲ့ဒါသောတာပန်သစ္စာနဲ့သရဂံသစ္စာမတူဘူးမှန်ပါပါဗျာသောတာပန်သစ္စာကဒုက္ခဝေဒနာဘောကတိတိပြုတ်တာမှန်ပါပါဗျာမဲကမလို့ရတာသစ္စာနှစ်ပါးပေါ်လွင်လားမှန်ပါဗျာသရဂံကပဋ္ဌာနာဘောကလူပြီးခဏပြညာမြင်လို့ခဏပြညာဘောပဋ္ဌာနာပယ်လိုက်ခြင်းကြောင့်သမုဒိယဒုက္ခဆုံးခြင်းကြောင့်မဲကမလို့ရတာသစ္စာပေါ်ပါပေါ်တာမှန်ပါရုပ်ပါသစ္စာပေါ်ခြင်းနာမ်ပေါ်ခြင်းလေအဲ့ဒါသစ္စာဆိုတဲ့ဥစ္စာကသရဂံကြီးဘယ်ပြညာကြားနေလဲဘူးအခုကကြားနေမှန်ပါဗျာဘောတာကဘယ်ပြညာကြားကြလဲမှန်ပါဝေရณะခန္ဓာဘောကနေပြီးတော့ခေါ်ဝတ်သမုတ်တဲ့အဝိဇ္ဇာပညာထုတ်သွားပြီအဝိဇ္ဇာပညာပယ်လိုက်တဲ့ဝိဇ္ဇာပညာဝိဇ္ဇာပညာကြားနေတယ်ဝိဇ္ဇာပညာကဘာလဲဝေရณะခန္ဓာဘောမှာဝေရณะဘောကနေပြီးယုတ်ဥလက္ခဏာနဲ့ဖတ်လိုက်လို့မှန်ပါဗျာနော်မှန်ပါယုတ်ဥလက္ခဏာနဲ့ဖတ်လိုက်လို့အကျဉ်းပြောင်းလဲဖတ်ပြန်တတ်တဲ့သဘောကြီးနဲ့ဖတ်လိုက်ခြင်းကနာရတဲ့တိုက်ထုံနေခြင်းနဲ့အောက်လေဆိုတဲ့အဝိဇ္ဇာဒီဟူသောပြညာပယ်လိုက်ပြီသမုဒိယဒုက္ခထုတ်သွားပြီမှန်ပါသမုဒိယနဲ့ဒုက္ခထုတ်တယ်မဲ့ကလည်းမြောတာကဘာကြောင့်လဲတဲ့အဲယုတ်အရှင်ဝေရณะခန္ဓာနံပါတ်ကနေပြီးတော့အရှင်ပြောင်းရှိဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးနဲ့နှလုံးသွင်းလိုက်ခြင်းကြောင့်အဝိဇ္ဇာပြညာကိုထုတ်ပြီးဖြစ်သွားပြီဝိဇ္ဇာပြညာပုံမှာတည်နေတယ်မှန်ပါအဲ့ဒါကြောင့်မလို့မဲ့ကလည်းမြောတာဖောက်ပြန်တတ်တဲ့သဘောတူသိလိုက်ရင်မေတ္တာကိစ္စမှန်ပါဗျာအကုသို့ကံကုသို့ကံယဉ်ကျေးတာကိုသိလိုက်တာကဘာလဲဉာဏကိစ္စမှန်ပါသမုဒိယဒုက္ခထုတ်သွားပြီသမုဒိယဆိုတာဘာလဲသိနေတောင်းနေထုံနေခြင်းနဲ့အောင့်နေဆိုတဲ့ဥစ္စာကဘာလဲသမုဒိယကိစ္စမှန်ပါဗျာအနာဂတ်ကာလပိဋ္ဌာန်ရဲ့တိစ္ဆာအကျိုးတရားသင်္ခါရဒုက္ခကိစ္စမှန်ပါသမုဒိယနဲ့ဒုက္ခထုတ်သွားပြီးတော့ပြစ္ဆုတ်တာဆက်ဆက်ကလေးဝေရณะခန္ဓာဘောကယုတ်ဥစ္စာဉာဏ်လက္ခဏာဟာကြောင်းရဲ့ဖောက်ပြန်တတ်တဲ့သဘောမျိုးပေါ်မှာသိရှိရဝိဇ္ဇာပညာကျမ်းနေမှန်ပါအဝိဇ္ဇာပညာထုတ်သွားပြီမှန်ပါဗျာမဂ္ဂမြေရောတာသစ္စာနှပါပေါ်တယ်မှန်ပါသမုဒိယဒုက္ခထုတ်သွားပြီမှန်ပါအဲ့ဒီလိုတကားဥစ္စေဝင်အဲ့ဒီလိုပြလိုက်ရုပ်ပေါ်မှာသစ္စာပေါ်ဖို့နာမ်ပေါ်မှာသစ္စာပေါ်ဖို့မှန်ပါအဲ့လိုအပြည့်ဆိုင်ရတယ်တကားကြီးမှန်ပါဗျာအပြည့်ဆိုင်ရတယ်မှန်ပါအဲ့ဒါအပြည့်ဆိုင်တော့အဲ့ဒါတတိယဘုရားတဲ့ဖြစ်နေဘုရားတဲ့မှန်ပါမောရဥက္ကမောကခဏခဏစာပြင်းနဲ့မေးကြတယ်တဲ့အဲ့ဒါတပည့်တော်ကလည်းကောင်းကောင်းမသိတော့အဖြေရဖြစ်ပါတယ်ခင်ဗျာတဲ့အဲ့ဒါတရားကြီးရှင်းအဲ့ဒီလိုမှန်ပါအဲ့ဒါလောကကြီးမှာခက်တယ်တရားကြီးရဲ့မှန်ပါပါဘုရားအမေကမာနဲ့အဖြေကမာဟာမေးကြတာတော့သူလည်းမေးတာပဲမှန်ပါမေးလို့တော့သူကလည်းသိကြတာတော့မသိဘူးမောရဥက္ကမောသိကြတာဆိုတော့လည်းမသိဘူးသူကအဖြေထွက်လာလို့ဆိုရင်သူကမှတ်ထားပါတယ်မှန်ပါဘုရားမှတ်ထားပါတယ်အဲ့ဒါအရေးကြီးဆုံးအချက်ကခုခန္ဓာကိုယ်ကရအောင်လို့ကိုအရေးကြီးတယ်။မှန်ပါဗျာ။တတိပ္ပံတရား၄ပါးကျင့်ဖို့အရေးကြီးတယ်တကကြီး။မှန်ပါဗျာ။နိဗ္ဗာန်ရောက်ကြောင်းတရားဟာတတိပ္ပံပဲ။မှန်ပါဗျာ။ဘုရားကလည်းအမတ်တရားနိဗ္ဗာန်ပြုတာနိမမ။သူဥစ္စာတွေတမိတွေမှားသွား။မှန်ပါမိမ့်တော်ပါဗျာ။ဘယ်လိုမှားသွားလဲဆိုတော့နိုင်စစ်သားစစ်သမီးတို့။မှန်ပါ။မမေ့မလို့တော့မပေါ့မဆတတိတရားနဲ့ညီကြရအောင်။မှန်ပါဗျာ။အဲ့လိုမှား
มันมีมันเรียกมาป้อมมาใส่ปฏิญาณนี่มีได้ไหมเปิดปฏิญาณนี่ได้ไหมเนี่ยมามาเถอะปฏิญาณลาลูกไหมมามาปฏิญาณเปิดปฏิญาณนี่ได้ไหมเนี่ยปฏิญาณอันนี้มีสิ่งใดบ่มามาเถอะเนี่ยปองกูเนี่ยธรรมะยี่นี่สิ่งใดจะมีมามาธรรมะยี่นี่สิ่งใดจะมีมีว่าตัวปฏิญาณตัวนี้จ้ะมามาปองกูใจปองกูตัวหาตัวปฏิญาณตัวนี้จ้ะมามาอยู่เรื่องนาฬิกาตัวปฏิญาณตัวนี้เลยมามาเถอะเจ้าเรื่องสิ่งใดตัวปฏิญาณตัวนี้เลยอากาศก้องเงินเจียนสั่นอยู่เลยปกุฎเลยตัดตัวอยู่เลยตู้ดีเนี่ยตู้นี้เลยมามาเถอะยืนจีบเอาเช้ากว่าอยู่เลยต้นสันอยู่เลยตู้ดีเนี่ยตู้นี้เลยมามาเถอะยืนจีบเนี่ยมันมีแต่ปิดตาอยู่เลยปีนี้ชุดที่เจ้าอยู่เลยตู้ดีเนี่ยตู้นี้เลยมามาตู้นี้ยุ่งหนาไหมยุ่งหนาตู้ดีเนี่ยตู้นี้จ้ะมามาเถอะเนาะအတိရရှိကြတာကြီးပဲ။နောက်ရှိနေတာကိုနောက်ရှိရင်အတိရှိတယ်။အဲ့နောက်ရှိတော့အတိဟာဘာလဲတဲ့။သူ့အတိနဲ့သူနေကြတာ။မှန်ပါဗျာ။ဒါကြောင့်လို့အတိဘုရားကတော့မမေ့မနေရမပေါ့မစတတိတရားနေနေကြမှာတတိ။မှန်ပါဗျာ။တတိတရားဆိုတော့မိစ္ဆာတတိသမာတတိ။မှန်ပါဗျာ။နော်သမာတတိကဘယ်လိုသိကြမလဲဆိုသမာတတိတော့လူတိုင်းသိကြတာပဲနော်။သမာဝါစာသမာသမာတသမာအာဇီဝသမာဒိဋ္ဌိသမာသမာဆိုသမာသင်္ကပ္ပမဲ့ဖြစ်ပါ။အပြောတော့ဆိုလို့တော့ကောင်းတယ်။မှန်ပါနားရဝတယ်ပါ။နော်။သမာဝါစာသမာကမ္မန္တသမာအာဇီဝသမာသမာဝါယမသမာတတိသမာသမာဓိ။သမာဒိဋ္ဌိသမာသင်္ကပ္ပ။အဲ့ဒီလိုဆိုကြတာပဲ။ဆိုကြပါဗျာ။ဆိုကြတော့တကယ်ဒီသီလဒီသီလမဲ့သမာဓိမဲ့သမာပညာမဲ့နပါဘယ်လိုပေါ်ပေါ်မဲ့ခင်ပြပါကိုလောကီမဲ့ခင်နဲ့ပေါင်းစင်းပါလောကုတ္တရာမဲ့ခင်နဲ့ပေါင်းစင်းပါဆိုတော့အဲ့ဒီပေါင်းကြတော့မလောက်တတ်တော့မသိမ့်တတ်ဘူးဆိုတာလည်းရှိတာဟုတ်ပါပါဗျာနော်အဲ့တော့မဲ့ခင်ပြပါဘဝနိုင်ဖို့ဟာလည်းသတိမှန်ပါပါဘုရားကသမာတိမှန်ပါမမိတ်မလို့မပေါ့မစသတိကြားနဲ့နေရမယ်ဆိုလို့ရှိရင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဘယ်အသိနဲ့နေလဲဆိုတော့အသိဟာသူ့အသိနဲ့သူနေကြတယ်မှန်ပါဗျာဦးကျင်းတို့အတိတ်ကအသိကတစ်မျိုးမှန်ပါအခုပြစ်ဆက်တာနေတဲ့အသိကတစ်မျိုးမှန်ပါဉာဏ်အထုတ်နေတဲ့အသိကတစ်မျိုးမှန်ပါမရှင်းမင်းနဲ့ဒီတိုင်းနေရတဲ့အသိကတစ်မျိုးမှန်ပါအသိကရှိတာကြီးပဲမှန်ပါရှိပါဗျာအသိဟာသူ့အသိနဲ့ကိုနေကြတာပဲမှန်ပါဗျာဥက္ကောကိုအသိနဲ့ကိုနေတော့တရားဥစိန်ဝင်ဟာမနည်းရတော့တရားပေါ်လာနိုင်လားဆိုတော့တတိတော့အလယ်လောနေပါတယ်ဆိုရဲအဲ့ဒါအသိတစ်မျိုးမှန်ပါဗျာသူ့အသိနဲ့သူကိုမှန်ပါနော်အဲ့ဒါအသိဟာအမျိုးမျိုးရှိကြတာတရားကြီးကမှန်ပါဓမ္မကြီးတရားကြီးမကြည့်မကြမှာအထုတ်တဲ့ပုံကိုယ်ကြီးသိတဲ့အသိကတစ်မျိုးမှန်ပါသိရအထုတ်နေတဲ့ပုံကိုယ်သိတဲ့အသိကတစ်မျိုးသိရအထုတ်နေပြီလေဆရာကောင်းနဲ့မတွေ့ဘဲနဲ့တဘာဝအသိမှဖြစ်ဖဲနဲ့သဘောတရားလက္ခဏာကိုမသိသေးနဲ့မရှိတဲ့ပြညာကိုသိတဲ့အတိအကျတစ်မျိုးမှန်ပါဗျာအတိအကျအမျိုးမျိုးပဲမျိုးမျိုးပါဗျာပြန်လာပြနေတဲ့တစ်ခါတည်း10နှစ်15နှစ်ပြန်ပါတော့ဖြစ်တဲ့နေတွေတော့မြင်တဲ့အပေါ်မှာအတိဘယ်လိုများဖူးသွားကြလဲမှန်ပါမျိုးလိုက်ရောမှန်ပါမျိုးလိုက်ပါမျိုးလိုက်တော့ဘယ်လိုများမြင်ပါလဲဆိုတော့အချိန်ခါကျတော့သဘောပဲလို့ပြောတယ်မှန်ပါသဘောပြောရင်မမှားဘူးလားတခါကြီးပြည့်ညလို့မှန်ပါမှန်ပါတယ်ပြည်မှာလည်းသဘောပဲလို့ဆိုတော့ကဲသဘောပြောပြကြကဲသဘောဆိုတော့သဘောတော့မှန်ပြီမှန်ပါသဘောမှန်ပြီဆိုတော့ကဲသဘောကမြင်လိုက်တဲ့သဘောကိုပြောပြကြသဘောသဘောသဘောကသဘောကိုမြင်မှန်ပါမြင်လိုက်တဲ့ရုပ်အချင်းရုပ်ဥသဘောသံဌာနဥရုပ်ဥသဘောခံစားတဲ့နာဥသဘောအဲ့ဒီသဘောကိုပြောကြမှန်ပါဗျာအဲ့ဒီအကြတော့မြင်လာလို့သိတယ်နော်ဒါလည်းပြောအပြောပါအပြောလို့ရှိမှန်ပါဒါလည်းသဘောမပေါက်ဘူးမှန်ပါဟုတ်လားဒါလည်းကြတော့ခက်တယ်တကယ်ကြီးမှန်ပါမြင်လာချက်နေရတယ်တော့ပြောလိုက်တဲ့အချိန်ခါတော့သဘောပြောတယ်မြင်တဲ့အချိန်ခါကျတော့ပြစ်ဆုံးပါမြင်တဲ့အချိန်ခါကျတော့သဘောမပါတော့ဘူးမှန်ပါဟုတ်ဘယ်လိုလဲပြောတာကတော့သဘောပြောလိုက်တယ်မှန်ပါအပြောပြညာမှန်ပါဗျာအပြောကတော့ပြညာမှန်ပါအပြောကတော့ ਪਰ မတ်မှန်ပါ ਪਰ မတ်အပြောကတော့ ਪਰ မတ်မှန်ပါပြစ်ဆက်တာအမြင်ပြညာမှန်ပါဗျာအပြောကတော့ ਪਰ မတ်ကြီးပြောတယ်မှန်ပါမမှန်ဘူးလားတကကြီးမှန်ပါဗျာပြစ်ဆက်တာဆက်ဆက်ကလေးမြင်တဲ့အခါကြားတဲ့အခါနားတဲ့အခါစားတဲ့အခါသိတဲ့အခါသိတဲ့အခါကြားတော့အဲ့ဒါတော့ပြညာကြီးပြညာကြီးအာရုံကြီးနေတာဗျာဥပဒါအာရုံကြီးပညာကြီးလေအပြောကတော့ ਪਰ မတ်ကြီးကမြင်တာသဘောပေါ်စားတာသဘောပေါ်လို့ဆိုတော့ဘုရားဒီသဘောလေးညာနဲ့တမလို့မှန်ပါဘုရားမှန်ပါမြင်လိုက်တဲ့အပေါ်မှာအပြောကတော့ပြညာ ਪਰ မတ်မှန်ပါမြင်တဲ့အခါပြစ်ဆက်တာပြညာမမအဲ့တော့ဉာဏ်နဲ့သင်္ခါဘယ်လိုပြညာမြင်လဲလို့ဆိုတော့မရှိတဲ့တရားမြင်တာမမမရှိတဲ့တရားတွေကိုမြင်တာဥပါဒာရုပ်တွေကိုမမဥပါဒာရနာရုပ်တွေကိုအခုလောကကြီးမှာရှိတာဥပါဒာရုပ်တွေပဲမှန်ပါပါဗျာအခုမြင်နေတာဥပါဒာနာရုပ်မမနာဥစည်းရင်ခံစားပြတဲ့ဥပါဒာနာရုပ်မှန်ပါပါဗျာဓမ္မဥစည်းရင်ခံစားပြတဲ့ဥပါဒာနာရုပ်မှန်ပါပါဗျာဥပါဒာကြောင့်ဖြစ်တဲ့ရုပ်တွေပေါ့လားမှန်ပါပါဟုတ်
ခေါ်ရတဲ့ဥပါဒါနဲ့ဖြစ်တာဥပါဒါနဲ့ဖြစ်တာပါလက်ကလည်းဥပါဒါနဲ့ဖြစ်တာမှန်ပါမရောခံရတဲ့လည်းဥပါဒါနဲ့ဖြစ်တာမှန်ပါဗျာနော်ရေကပိတ်တာဖြစ်တယ်လည်းဥပါဒါနဲ့ခံရတာမှန်ပါလူလာဖြစ်တယ်လည်းဥပါဒါမှန်ပါနတ်ဖြစ်တယ်လည်းဥပါဒါမှန်ပါယမဖြစ်တယ်လည်းဥပါဒါမှန်ပါဥပါဒါပုံဆုံးပါမှာဥပါဒါနာရုပ်ကြီးတာမှန်ပါမလွတ်ပါဗျာမလွတ်ဘူးဥပါဒါနာရုပ်ကြီးတယ်မှန်ပါအခုဒါနမှုတွေဒီသီလမှုတွေစောက်ကြည့်တဲ့ဥစ္စာလောကီသီလလောကီဒါနဆိုတာဥပါဒါဆွဲလာမှုရောက်မလို့ဥပါဒါရောက်မှန်ပါဥပါဒါရုပ်ကြီးတယ်လူသားကလေခြင်းနဲ့ကိုယ်နာဟုမှန်ပါဗျာ။နတ်ဆန်းကလူတွေနဲ့စေတနာဟုမှန်ပါဗျာ။ဒီစေတနာရိရောက်ကဖြစ်ကြ။မှန်ပါဗျာ။ဒီစေတနာဟာဘာလဲတဲ့လူဆန်းကနတ်ဆန်းကလူတွေနဲ့ကိုယ်ရအကြောင်းသဗုဒ္ဓိယသစ္စာကြောင့်ဥပါဒံတရားတွေကိုဖြစ်ကြ။မှန်ပါဗျာ။ဥပါဒံရုပ်မှန်ပါ။အဲ့ဒီဥပါဒံရုပ်တွေမလွတ်နိုင်ဘူးဆိုလို့ရှိလို့ရှိရင်တန်ត្រာကြီးပြည့်ချောက်ပြီးလဲနေတာဟုတ်မှန်ပါ။နော်အလေလုံးနေတာပဲ။အလေလုံးနေတော့တရားကြီးရသီဘောက်ကလည်းအလုံးလုံးနေပြီဆိုလို့ရှိရင်သာသနာကြီးနဲ့တွေ့ပြီတွေ့ပါဗျာသာသနာတော်ကြီးကျုံပါသေးတဲ့အဲဒီအလုံးလုံးနေမှန်ပါကြောက်ခိုင်းနေပါအဲကြောက်ခိုင်းပြီအလုံးလုံးသွားပြီမှန်ပါရသီဘောက်ကလည်းသံဃာကြီးကြောက်ခိုင်းပြီမှန်ပါနားဘောက်ကလည်းသံဃာကြောက်ခိုင်းပြီမှန်ပါနှာခေါင်းဘောက်ကလည်းပြုစုပန်သံဃာကြောက်ခိုင်းပြီသာသနာကြောက်ခိုင်းပြီဒါကြောင့်အလုံးလုံးနေလို့မှန်ပါဗျာအလုံးလုံးနဲ့တရားနဲ့အလုံးမလုံးနဲ့တရားမှန်ပါဗျာအဲ့တော့ရမှုတဲ့တရားနဲ့လူတွေတရားနဲ့မှန်ပါဗျာအဲ့ဒါကြောင့်မလို့အခုလာရောက်တဲ့ဒါရကတော့ဒါရကဒါရကမသည်အလေမလွန်ရအောင်မှန်ပါဗျာသံဃာကြီးသာသနာကြီးနဲ့ကျုံဆိုင်တဲ့အချိန်ခါမှာမှန်ပါဗျာလေကြမယ်ဆိုလို့ရှိရင်ဖြစ်ချင်းလို့မိပါဘူးမှန်ပါဗျာလေလူသူလို့လူဖြစ်တာမှမဟုတ်ဘူးမှန်ပါဗျာလူသူလို့လူဖြစ်မလဲဘာဖြစ်မလဲလို့ဒီလိုဘုရားကပြောတာမှန်ပါဦးဇင်းကပြောတာမဟုတ်ပါဘူးကဲလူသူလို့လူမဖြစ်ဘူးတဲ့မှန်ပါလူသူလို့လူမဖြစ်ဘူးဆိုတော့ကိုယ်စိတ်ကလေးကိုယ်စိတ်ကြမမဦးဇင်းတို့လည်းကိုယ်စိတ်ကလေးကိုယ်စစ်လာမမကိုယ်စိတ်ကလေးကိုယ်စစ်လာလို့သိရတရားလေမမကိုယ်စိတ်ကလေးကိုပြစ်စက်ပါစိတ်ကလေးကိုစစ်မမဘယ်လိုစစ်မလဲတဲ့မျက်စိနဲ့မြင်လိုက်ပြီမမငါဥပါဒာနာယုတ်ကိုပေါ်သလားမမလက္ခဏာနာယုတ်ပေါ်သလားမမဥပါဒာနာယုတ်ပေါ်ရင်ဥပါဒာယုတ်ပဲဖြစ်လားမမလက္ခဏာယုတ်လက္ခဏာနာပေါ်ရင်လက္ခဏာယုတ်လက္ခဏာနာဖြစ်လားမမဗျာသဘောယုတ်သဘောနာဖြစ်ရင်သဘောယုတ်သဘောနာဖြစ်မှာဥပါဒနာယုတ်ပေါ်နေရင်ဥပါဒနာယုတ်ဖြစ်မှာအဲ့တော့ငါတို့မြင်တဲ့စိတ်ကြားတဲ့စိတ်နားတဲ့စိတ်စားတဲ့စိတ်ထီးတဲ့စိတ်ပြီးတဲ့စိတ်စိတ်အစဉ်နှုတ်အစဉ်ခန္ဓာအစဉ်ဟာဘယ်လိုများခန္ဓာ၅ပါးပေါ်နေလဲမှန်ပါခန္ဓာအစဉ်ပေါ်နေမှန်ပါမြင်လိုက်တဲ့စိတ်ကခန္ဓာ၅ပါးဆိုတဲ့ဥစ္စာတကကြီးပဋိကာမနမိတ်ဆိုတာအခုပြစ္ဆုတ်ပံကာလတွေကပေါ်နေရမှန်ပါလားရကတိမမလာရကလေးအခုပြစ္ဆုတ်ပံကာလမှာပြစ္ဆုတ်ပံကဒီပဲကံဖြစ်တယ်ပြစ္ဆုတ်ပံကကံပြတ်တယ်မှန်ပါဗျာအတိတ်အနာကမရှိဘူးမမအဲဒီတော့အခုလာရောက်တဲ့ဒါရကဒါရကမကြီးငါတို့လာရကလေးပဋိကာမနမိတ်ဘယ်လိုယူထားကြလဲမမဘယ်လိုများလဲနေကြကြလဲမမခန္ဓာ၅ပါးဘယ်လိုလဲနေကြလဲမမလဲတော့အကြောင်းခန္ဓာမှန်ပါပါခန္ဓာ၅ပါးဘယ်လိုလဲကြလဲခန္ဓာ၅ပါးအစဉ်ပြောင်းစုပြီးတော့ဖောက်ပြန်နေကြလားမမစိတ်အစဉ်ရုပ်အစဉ်ဖြစ်သလားမှန်ပါခန္ဓာ၅ပါးဘယ်လိုလဲကလေးမှန်ပါနားဘောက်ကနေပြီးတော့အတန်တစ်ခုကြားလိုက်ရင်အတန်ဘောကနေပြီးခန္ဓာ၅ပါးဘယ်လိုလဲသွားကလေးမှန်ပါနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့ချိန်ကအနတ်ရုပ်ဘောကခန္ဓာ၅ပါးဘယ်လိုလဲသွားပုံလဲဒီကနေ့မှာခန္ဓာ၅ပါးလဲပုံမှန်ပါဗျာလဲလို့ချင်းနင်းပုံမှန်ပါဗျာနော်မှန်ပါခန္ဓာ၅ပါးလဲသွားပြီးချင်းနင်းမိတာပေါ့မှန်ပါပြည့်ညလို့ပြောလိုက်လို့ရှိရင်လက်ပိညာလဲပါများတော့တခါတည်းချင်းနင်းမိတာပဲမှန်ပါမနင်းမိဘူးလားနင်းမိပါတယ်ဗျာမစင်သေးတာပဲမှန်ပါအဲဒီတော့အသိမရှိတဲ့ပုဂ္ဂိုလ်ဟာခန္ဓာ၅ပါးလဲတာပဲမှန်ပါဘာကြောင့်လဲတဲ့အသိမရှိလို့လဲတာမှန်ပါအသိရှိရင်လဲရမလားမလဲပါဗျာအဲဒီတော့ခန္ဓာ၅ပါးပြစ္ဆုတ်ပါသတ်သတ်ကလေးမှာပြစ္ဆုတ်ပါကံဖြစ်တဲ့တရားမှန်ပါပြစ္ဆုတ်ပါကံပြတ်တဲ့တရားမှန်ပါပြစ္ဆုတ်ပါကံဖြစ်တာကပုရုသေမှန်ပါဗျာပြစ္ဆုတ်ပါကံပြတ်တာကအရိယမှန်ပါပြစ္ဆုတ်ပါနဲ့စကားပြောတယ်မှန်ပါပါကျွန်တော်ကပြစ္ဆုတ်ပါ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 ဘာပြောဘာပြစ္ဆုတ်ပါလဲပြစ္ဆုတ်ပါကံပြတ်တဲ့တရားကလားကံဖြစ်တဲ့တရားလားမှန်ပါဗျာဘုရားကအတိတ်အနာကမပြောဘူးမှန်ပါပါပြစ္ဆုတ်ပါသတ္တကိကံဖြစ်တာမှန်ပါပြစ္ဆုတ်ပါသတ္တကိကံပြတ်တာမှန်ပါအဲ့ဒီတော့လာရဂတိဟာဖြင့်ပဋိကာမနမိတ်ဘယ်လိုယူထားကြကလေးလို့ဆိုတဲ့ဥစ္စာကိုခန္ဓာ၅ပါးဖြစ်နေတဲ့သောငါးချင်းကြာနေတဲ့ခန္ဓာ၅ပါးဖြစ်နေတာမသိဘူးမှန်ပါဗျာလူတိုင်းလူတိုင်းကြောက်ကြတာပရမဇောသူအဲသောသေယာနိစစသောငါးချင်းကြာတယ်မှန်ပါအခုလည်းပြစ္ဆုတ်ပါသောငါးချင်းကြာပြီတခါပြောင်းသွားတာလေမှန်ပါပါနော်
说俺就家这个看哪心皮疙瘩。妈妈的。那说俺就这个男有皮疙瘩的。妈妈的。男有皮了这少看的心。妈妈的。那哎呦别说把看哪来的个内部。妈妈。你来的这个看哪哪把内部。妈妈。这个阿姨阿姑娘家我们这年龄内部我怎么表表。妈妈没那么吧的。俺们这边你来的。妈妈的，你来讲个到这边，你那有办看的，这边一路对看啥叫无人能看的，这边一路对伢背着对伢看的，这边我坐那坐着等看的看的，这边一路看啥叫无人能看的。妈妈，这边哪有别个？妈妈的，这边那边那不表表你来？妈妈，你来讲那不表你来有办看的，那不表一路看啥叫无人能看的，那不表你一路。人家背着人家看着，那不表演都说了过了，人家来看着，那不表演都看在的。别说半年，你露面一点看，看到俺妈结果。妈妈，哪有把这把的？哪有结果了？妈妈，那考面来着，那考面一点看到俺爸。妈妈，那考包给你，那包面一点来着，背一点呗。妈妈，妈你看看结果了。妈妈，我说啊，这比较大的是心理。真心吧？真心心理。妈妈，看到这个，别说半年前的，我看到俺爸是结果了。妈妈，哎，这别说半年来着，这边那些感情里的就是。妈妈，原来这边是个。你来这边应该谁去了这卡的看到俺爸皮多一点这边嘛看到俺爸皮的那父母看到俺爸皮的你妈妈看到俺爸皮的你后母看到俺爸皮的你妈看到俺爸的靠妈看到俺爸那靠爸那爸妈看到俺爸不是爸妈看到俺爸那院那姑妈看到俺爸那边那姑那边嘛看到俺爸没地嘛看到俺爸你妈看到俺爸知道嘛看到俺爸没地嘛看到俺爸俺们来看到俺爸的这边勉强的工作妈妈的哎呀你这不能让你妈妈有人有人看到俺爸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 见完了没得有妈妈，我老公没地家了吧？对啊。我老公在地里路走的，我走路完了，我买那不到，走路完了，怎么？谁家老公一家？妈妈，这个老爸了呀。没交账不留，谁家老家交的？谁家老家的？走路完地里走了，没那家东啊，我不见家东，满那地家交的我，没那家东啊，那不到后天，地家主席从庄刷下来我。妈妈。从庄刷到这个以后的。咱们家屋头忙一点，这里头嘞三大三宝，不晓得啥子嘛？三大最了的，哎呦，这里头的话嘞，龙洞啊，都三大都大得的，阿妈呀，三间这里头的话最差多的，哎呦，啥子嘛的啊？你不知道这里头的话那边啊，俺最差的还说不着，这里头有啥的？最差的，这还没听过的。妈妈的。哎呦。这里头都没地不回家的，哎呦，咱他妈的，这个地里都听你的，这过下里过，过地里地下里，阿妈都听你的，不晓得这里头的话。过地的，我家里头阿妈都听你的，这个地子来都没地不回家。妈妈。哎呦，我跟毛娃表了。妈妈。哎呦，一手办啥啥去了嘛？干有啥的，我家把你干出来都，大哥。你说把他带来看他年来在这边的看他身体好了不要了妈妈该把黑大家你比如来不来没妈妈来了我的呀来不来看他阿爸阿姐吃饱妈妈你今天年来在这个阿姐亏年龄妈妈年来你啊亏年龄他有敢看他亏也都看他的无人能看他亏也都给人家背了给人家看他妈妈亏也都说难过了给他来看他妈妈亏也都看他叫为人家看他妈妈看他阿爸怎么着了谁抓他的呀年来在有敢看他有敢看他做的是做的对家吧妈妈的呀看咱来家做的对，妈妈对呀。跟家辈子做做的对，妈妈对呀。做俺做的做的对，妈妈。看咱来家男辈做的做的对，妈妈。看那俺爸做俺的家不？做俺的家。啊，后边说搬家来了，做俺的俺的家的哪有别的？妈妈对呀。我俺家嘛别的没，后边说搬的别的。妈妈你身体我的最内部啊，爹嘛最高内的呀。妈妈。没精力的不？妈妈。哎呦，你来家现在别说搬的嘛，会。看到阿爸这边找阿姐家，比较困难又偏多的。妈妈。困难又偏多的，大家你讲一下。妈妈。找阿姐家的难又偏多的。知道吧？困难都看上去，困看到阿爸偏多的。妈妈。困看到阿爸困难又偏多的。妈妈。困难又偏多，找肯定就家多的。妈妈。找肯定就家多的，至少把身上的困看到阿爸的那边的，这个妈就要年年的就可以。妈妈，年年嘛。这个妈年年有没看的？妈妈。这个妈也是这一家看啥家，我人家看的。妈妈。这个妈也是这一家背着给人家看的。妈妈。这个妈我说两句了，给孩子看的。这个卖烟路看在这五年的看到，找俺姐家的。找俺姐家这个，这个卖烟路看到俺爸撇抓的，这个卖哪有撇抓的？找看的姐家的。我那亏看到俺爸呢，这个卖看到俺爸呢，要不着了。要不着的呀。来的。妈妈。来不来了？妈妈来了，一天。亏不完了，你比这个卖不完要不着的。这个卖不完了，你比这你来捡钱啊，碰你你来捡。妈妈。你来捡碰你你来，有办看到碰你都看在这，我来看到碰你也都。人家背着人家看到碰你，我说两句了，人家得看到碰你也都看到了，我娘来装阿姐。妈妈。加多点。加多点嘛，对啊。装阿姐加的啊，碰你哪有撇多点？妈妈。没撇过了。谁骂的呀？碰你哪有？妈妈。哎，你是包干的，你知道这个阿姐。
ခွင်းရောက်ကနေပြီးဓမ္မရောက်ဓမ္မရောက်ကဘုံကြီးရောက်ဘုံကြီးရောက်ကနေပြီးအာရုပ်ဝင်စိတ်စင်အာခန္ဓာလေးလဲမနေဘူးလားလဲနေပါရောဗျာအဲ့ဒီလဲတာကိုဟုတ်ဟုတ်ဟုတ်စိတ်ဝင်တာပြောတာတတိတော့အလဲလုံးနေတယ်ဆိုတာအဲ့ဒါခန္ဓာ၅ပါးလဲနေတာပြောတာဟုတ်လဲတာဟုတ်ဟုတ်အလဲတာဟုတ်ခန္ဓာ၅ပါးလဲတာပြောတာတတိတော့ဗျာအလဲလုံးနေပါပြီဗျာတဲ့ဘာလဲလဲဆိုတော့ဒွာရ၆ပေါက်၆တကားနေပြီးတော့မြတ်စီပေါက်ကနေပြီးခန္ဓာ၅ပါးအစင်းလေပြီးတော့ပြိဿသမုပ္ပါလေပြီးတော့နေပါလေခရာအလေးလုံးနေပါလေခရာအဲ့ဒီတော့အခုလာရောက်တဲ့ဒကာဓမ္မတွေမျက်စိပေါက်ကများဦးစဲအခုပြောသလိုမြင်လိုက်တဲ့အချိန်ခါမှာပဋိကာမနမိတ်ဘယ်လိုယူထားကြသလဲမြင်လိုက်လို့ရှင်ခွေခန်းခွေခန္ဓာ၅ပါးဖြစ်နေသလားဒကာမမြင်ဒကာမခန္ဓာ၅ပါးဖြစ်သလားဒကာမမြင်လို့ရှင်ဒကာခန္ဓာ၅ပါးဖြစ်သလားတိုက်မြင်ရင်တိုက်ခန္ဓာ၅ပါးဖြစ်သလားမိလို့မြင်လို့မိခန္ဓာ၅ပါးဖြစ်သလားရေမြင်လို့ရေခန္ဓာ၅ပါးဖြစ်သလားနားရည်မြင်လို့နားခန္ဓာ၅ပါးဖြစ်သလားမြေကြီးမြေတော့မြေကြီးခန္ဓာ၅ပါးဖြစ်လားအဲ့ဒီခန္ဓာ၅ပါးအစဉ်ပြစ္ဆုတ်ပါသက်သက်ကလေးကိုအဲ့ဒီမှာဖြစ်နေတဲ့ခန္ဓာ၅ပါးလဲသလားအဲ့ကိုယ်စိတ်ကလေးကိုယ်စိတ်ရမသိဘူးလားသိပါရဲ့ဗျာငါစိတ်ကခန္ဓာ၅ပါးအစဉ်ဖြစ်နေပါလားနော်ခန္ဓာ၅ပါးလဲနေပြီမှန်ပါဒီခန္ဓာ၅ပါးလဲတာရှိရင်ရက်တဲ့သဘောတရားကဘယ်ဟာလဲမှန်ပါသိရရက်တဲ့ဟာကိုသိမှန်ပါအဲ့တော့မျက်စိဘောက်ကလဲသေးလားတဲ့မဟုတ်သေးဘူးနာဘောက်ကလည်းလည်သေးတယ်ခန္ဓာ၅ပါးမှန်ပါဗျာမျက်စိဘောက်ကအလေလွန်တယ်မှန်ပါအလေလွန်ရင်ချီးနေမိတော့မှန်ပါလက်အဲ့တော့အခုလာရောက်တဲ့ဓာရကဓာရကမတွေငါတို့မျက်စိဘောက်ကပဲအင်းဥစဉ်ကြီးဟောတဲ့တရားတွေကခန္ဓာ၅ပါးလဲနေတယ်ဆိုလို့ရှိရင်ချီးနေမိပဲဆိုတဲ့ဥစ္စာတတိတာပါမှန်ပါပါဗျာမဟုတ်တာပါမဟုတ်တာမျက်စိဘောက်ကနေပြီးတော့လူရောနတ်ရောဗမာရောဒီလိုခန္ဓာ၅ပါးလဲပြီးဆိုရင်ချီးနေမိမှန်ပါဗျာလူရနရောဗမာရောမှန်ပါခန္ဓာ၅ပါးလဲနေပြီမှန်ပါလဲနေပြီဆိုတော့ရှိရင်ချင်းမင်းမင်းတော့ပဲမှန်ပါမရှင်းပြီမှန်ပါချင်းမင်းမင်းရမရှင်းပြီမှာပါမှန်ပါညအဲ့တော့မျက်စိပေါက်ကနေပြီခန္ဓာ၅ပါးလဲလေးလားတဲ့မဟုတ်သေးဘူးနားပေါက်ကလည်းခန္ဓာ၅ပါးလဲသေးတယ်မှန်ပါအလွန်လွန်မြန်တာပါမှန်ပါဘယ်လိုအလွန်လွန်မြန်လဲတဲ့နားပေါက်ကကြားလိုက်ပြီခါကြီးမှန်ပါလူရနသာကြားလိုက်ပြီမမဟောတလေးမြန်သာကြာကြာယူပဲခန္ဓာလေးမြန်သာငယ်လို့ခန္ဓာကြောင့်ဝေဒနာခန္ဓာလေးမြန်သာငယ်လို့သိညာပေးတဲ့သိညာခန္ဓာလေးမြန်ကိုလည်းဒါကိုဆွဲလာတော့တဲ့ခါတဲ့ခန္ဓာလေးမြန်သာငယ်လို့ခန္ဓာကြောင့်ဝေညာတဲ့ခန္ဓာလေးမြန်အသာမမခန္ဓာ၅ပါးဖြစ်သွားတယ်မမဟာတရားဇောနာကြီးကြာပြန်ပြိကာမနမိတ်ယူလိုက်ပြီမမဟာတရားအဲ့ဒါကာမနမိတ်ကြီးမမဟာတရားဝေရီစေလည်းကြတော့ဂတိနမိတ်ဂတိနမိတ်ယူလိုက်ကြတော့တကကြီးကအာသိနကံပေါ်လာမမဟာအဲ့တော့လူတွေကမသိဘူး။မသိတော့ကောင်းယူထားတဲ့ပဋိက္ခာမနိမိတ်ကဘာယူထားလဲ။ဆိုတဲ့ဥစ္စာတရားကြီးမသိဘူး။မှန်ပါ။လူလောကကြီးမှာပြောနေလိုက်ကြတာလည်းဒီမှာအောင်မလီဖယားမလည်းမသိ၊တရားမလည်းမသိ၊သံဃာမလည်းမသိ၊ယုံလည်းမသိ၊နာလည်းမသိ။ဂရီးတွေယူထားလိုက်ကြကုတ်ကုတ်တော့အထင်ကြီးတဲ့ခွင်ဝတ်တင်ဝါဒီချက်ကြီးတွေကငါတွေဖြစ်မှာတော့မသိဘူး။မှန်ပါဗျာ။ယူထားလိုက်ကြဂရီးကိုမသိဘူး။မှန်ပါ။ခန္ဓာ၅ပါးအစဉ်လဲပြီးတော့အဲလဲပြီးလို့လဲနေတဲ့ဥစ္စာချင်းနေမိမှာကိုသူမသိဘူး။မှန်ပါဗျာ။မသိတော့အဲ့ဒါလဲနေနေနေတာပဲ။မှန်ပါ။မျက်စိဘောက်ကလည်းလဲတယ်တော်ကချင်းနေမိလေ။မှန်ပါဗျာ။နားနဲ့အစာနဲ့ကြားလိုက်တယ်တကကြီး၄မြန်သာကြားတော့၄မြန်သာမှာခန္ဓာ၅ပါးဖြစ်တယ်။မှန်ပါဗျာ။နော်။၄မြန်သာကနေပြီးတကတော့ခွေးဟောင်းကကြား။မှန်ပါ။ခွေးခန္ဓာ၅ပါးဖြစ်ပြန်တာပဲ။မှန်ပါဗျာ။ခွေးသာကြားပြီးခွေးသာသိတာကို။မှန်ပါ။အဲပဋိက္ခာမနဲ့ယူပြမိ။ပြစ္ဆုတ်ပါနဲ့ကံဖြစ်နေတာ။ခွေးသာသိတာကိုခွေးခန္ဓာ၅ပါးဖြစ်တာပဲ။မှန်ပါဗျာ။အတံပေါ်ကနေပြီးတော့ခုနကတော့၄မြန်သာမှာခန္ဓာ၅ပါး။ခွေးသာပေါ်မှာခန္ဓာ၅ပါး။မှန်ပါ။နောအော်လာကြတော့နောအော်သာပေါ်ခန္ဓာ၅ပါး။ကျက်တော်နာကြတော့ကျက်တော်နာခန္ဓာ၅ပါး။မှန်ပါ။နော်အဲအတံပေါ်ကနေပြီးတော့တကကြီးခန္ဓာအစဉ်ဖြစ်မနေဘူးလား။ဖြစ်နေပါလေဗျာ။ခန္ဓာအစဉ်ဖြစ်တော့တကကြီးနားပေါက်ကနေပြီးတော့အလေမလုံဘူးလား။အလေလုံရမှာဗျာ။နားပေါက်ကအလေလုံနေပြီ။မှန်ပါ။နာဘောက်ကအလေလွန်လေးလာတော့နာဘောက်ကဒီလိုအလေလွန်နေရင်တော့ချင်းနေပြီ။မှန်ပါ။ညအလေလွန်နေပြီ။မှန်ပါ။နာဘောက်ကအလေလွန်လေးလာတော့မဟုတ်သေးဘူး။မှန်ပါ။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့ခါအလေလွန်မြန်လာတော့။မှန်ပါဗျာ။ပွေးတာလေးနားလိုက်ပြီတခါကြီးပွေးတယ်လို့နိုင်တာယူပက်ခန္ဓာပွေးတယ်လို့ခံစားကြဝေဒနာခန္ဓာပွေးတယ်လေးစင်ညာပိတ်တဲ့စင်ရခန္ဓာ။ပွေးတာလေးကိုသာယာညစ်တဲ့ပြီးတော့ဆွဲလာတော့တာသင်္ခါရခန္ဓာ။မှန်ပါ။ပွေးတာလေးကိုခံစားကြဝိညာဉ်နဲ့ခန္ဓာ။မှန်ပါ။အဲ့တော့ဦးစိန်ဝဲကနေပြီးတော့အရှင်ဘုရားတဲ့သင်္ခါရနဲ့သင်္ခါရခန္ဓာဟာမကွဲပြားဘူးဗျာတဲ့ဒါလည်းမေးပါလေတဲ့မှန်ပါဟဲ့တကယူပက်ခန္ဓာသတ္တဝေဒနာသတ္တပညာသတ္တသင်္ခါရသတ္တသင်္ခါရခန္ဓာသတ္တမနောဝင်ပြန်သတ္တခန္ဓာ၅ပါးကွဲနေတယ်မှန်ပါသင်္ခါရခန္ဓာနဲ့သင်္ခါရနဲ့ဟာသွားပြီးတော့မတွဲလိုက်ရင်မှန်ပါတွဲတာကဘယ်သူကတွဲတာလဲသိလို့တွဲတာလား
မတိဝဲနဲ့တွဲတာလားအထင်းနဲ့တွဲတာလားတကယ်ထင်းဟောတကယ်သဘာဝတွဲတာလားဆိုတော့သင်္ခါရခန္ဓာဆိုတာဥပါဒံတွဲလာမှုမှန်ပါဖြစ်လို့သင်္ခါရသင်္ခါရကိုသူအနာကကူးမှာမို့လို့မှန်ပါဥပါဒါစိတ်ဖြစ်နေခြင်းကြောင့်မို့လို့တွဲလာနေခြင်းကြောင့်သင်္ခါရခန္ဓာလို့ခေါ်တယ်မှန်ပါသင်္ခါရဆိုတာအခုအကျိုးတရားကိုခေါ်တယ်မှန်ပါသင်္ခါရဆိုတဲ့ဥစ္စာကအစင်းနူညာလိုက်မာလိုက်ကြိုက်လိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ဒါကအစင်းပြောင်းလဲနေတာကသင်္ခါရမှန်ပါသင်္ခါရခန္ဓာဆိုတာအဲ့ဒီပုံမှာတွဲလာမှုလိုက်ပြီးတော့အစင်းတွဲလာနေတာမှန်ပါသင်္ခါရခန္ဓာသင်္ခါရခန္ဓာကသတ်သတ်သင်္ခါရကသတ္တာမှန်ပါမတူဘူးအဲ့ဒါလည်း क्वे ဖို့အရင်ကြည့်တယ်မှန်ပါဗျာ तू ကအတူတူလို့ထင်းနေတယ်ဓမ္မရေးတကကြီးမှန်ပါအဲ့တော့မတူဘူးသင်္ခါရကအကျိုးတရားမှန်ပါနော်သင်္ခါရခန္ဓာကအကြောင်းတရားမှန်ပါဗျာသင်္ခါရခန္ဓာအကြောင်းတရားကဘာလဲတဲ့ဥပါဒံကြောင့်အကြောင်းတရားအကြောင်းပေါ်ပါမှန်ပါဗျာသင်္ခါရခန္ဓာအကျိုးတရားသင်္ခါရခန္ဓာအကြောင်းတရားကဘာလဲသမုဒိယသစ္စာမှန်ပါဗျာသင်္ခါရကဒုက္ခသစ္စာမှန်ပါဗျာအကျိုးတရားအကျောင်းတရားကဘာလဲသင်္ခါရခန္ဓာမှန်ပါဗျာအကျိုးတရားကသင်္ခါရမှန်ပါဗျာဒုက္ခသစ္စာအဲ့ဒီလိုသိရမှာတကကြီးကသူသဘောနဲ့သူသမုဒိယသစ္စာနဲ့ဒုက္ခသစ္စာပဲမှန်ပါဒုက္ခသစ္စာဆိုတာအကျိုးတရားသမုဒိယသစ္စာဆိုတာအကျောင်းတရားအကျောင်းတရားကဥပါဒါမှန်ပါဗျာအကျိုးတရားကသင်္ခါရဒုက္ခမှန်ပါအဲ့ဒီလိုသဘောတရားကြီးကွဲလွဲပြီးသိမှသာသည်ဒါမှအမှန်တရားရတယ်မှန်ပါဗျာအဲ့ဒါကြောင့်မလို့နာဘောက်ကလည်းတခါကြီးခန္ဓာ၅ပါးအစဉ်ဖြစ်မှန်ပါဗျာခွေသာကြလိုက်ဝက်သာကြလိုက်ဘဲသာကြလိုက်လေးဒီဟုတ်သာကြလိုက်ဇဂမအသာကြလိုက်ဇဂါအသာကြလိုက်ဖုံကြီးသာကြလိုက်ကြီးစီသာကြလိုက်ခေါင်းလုံးသာကြလိုက်မှန်ပါခန္ဓာအစဉ်ဖြစ်နေတာဖြစ်နေပါလေဗျာပဋိက္ခာနမိတ်ယူထားတယ်မဟုတ်လားယူထားပါလေဗျာဘောငါးချိန်ကြာပြီးတော့ခန္ဓာ၅ပါးဇာတိဖြစ်နေပြီမှန်ပါပဋိက္ခာမနမိတ်ယူထားပြီသင်္ကန်းကြီးဆဲဆဲကြတော့အခုပြစ္ဆုတ်ပံကာလကမျက်စိကလည်းမြင်လိုက်လို့ရှိရင်ပဋိက္ခာမနမိတ်မှန်ပါနားပေါက်ကလည်းကြားလိုက်တခါပဋိက္ခာမနမိတ်နှာခေါင်းပေါက်ကလည်းပဋိက္ခာမနမိတ်ပြစ္ဆုတ်ပံဆက်ဆက်ကလေးမှမြင်လိုက်တဲ့ကံဖြစ်နေပြီတခါကြီးမှန်ပါပါမျက်စိပေါက်ကလည်းဘာကံနေဖြစ်တဲ့ခန္ဓာ၅ပါးအစဉ်ဖြစ်ပြီလေမှန်ပါနားပေါက်ကလည်းခန္ဓာ၅ပါးအစဉ်ဖြစ်ပြီလေမှန်ပါလဲနေပြီလေအလေနော်မီလေမှန်ပါနှာခေါင်းပေါက်ကလည်းခန္ဓာ၅ပါးအစဉ်ဖြစ်ပြီလေမှန်ပါဝင်လိုက်ချာသင်းလိုက်ချာကျင်းလိုက်ချာပုတ်သောနာနဲ့ဆိုခန္ဓာအစဉ်ဖြစ်မနေဘူးလားဖြစ်နေပါတယ်ခင်ဗျာလဲပင်ကြီးကိုလဲမနေဘူးလားလဲနေပါတယ်ခင်ဗျာနှာခေါင်းပေါက်ကလည်းအနတ်နဲ့တိုက်ခတ်လိုက်တဲ့အချိန်ကတခါကြီးချင်းနေပြီတော့မှလဲပြီမှန်ပါလက်အဲ့တော့နှခေါင်းပေါက်ကလဲပြီလားတဲ့မဟုတ်သေးဘူးမှန်ပါလျာနဲ့ရတာနဲ့စားလိုက်တာပြစ္ဆုတ်ပန်လေးလဲပြန်တယ်မှန်ပါဗျာပြစ္ဆုတ်ပန်လေးလဲပြန်တာပေါ့တခါကြီးအသိပါမရှိပဲမှန်ပါဗျာအသိမရှိတော့စားကြိုက်ပြစ္ဆုတ်ပန်မှာစားကြိုက်မှာအလင်းလွန်တာမှန်ပါဟမ်အလင်းလွန်တာဥပဇင်းတို့မနေ့ကတုန်းကဒီမှာဟိုအင်ဂျင်နီယာကြီးအင်ဂျင်နီယာတဲ့ဘယ်သူကဥထွန်းစိန်ဆိုလားဥတည်မောင်ကြီးဥတည်မောင်ကြီးအိမ်မှာအလ္လာဟ်အလ္လာဟ်မှန်ပါအလ္လာဟ်ကွာစားအလ္လာဟ်ကွာစားတဲ့အချိန်ခါကျဥပဒေကစားလို့သိစားနိုင်ပါဘူးပေချာကြည့်လိုက်တဲ့အချိန်ခါမှာကြည့်လိုက်တဲ့ခါမှာလက်ဥပဒေနဲ့လက်စားပြီးတဲ့အချိန်ခါလူယောဂီဝိုင်းချပေးလိုက်တယ်တခါကြီးယောဂီဝိုင်းချပေးတော့တယောက်တည်းထိုင်ပြီးစားနေတာဥပဒေကအကဲခတ်ကြည့်တယ်ဘယ်လိုပါလို့ဗျာဟမ်ဘယ်လိုပါလို့ဗျာဖိုးဝါမာမာဖိုးဝါဖိုးဝါမာမာဖိုးဝါဆိုတာသူ့နာမည်အရင်ကတော့ဗာလဲတော့ဖိုးပဲမမဖိုးပိန်လာခေါ်တဲ့ဝိုက်တကဆက်တက်ဖက်ကြီးအဲ့ဒါကြောင့်ဦးစင်းကနာမည်ပြောင်းတာဖိုးပဲဖိုးရတယ်ဖိုးရအဲ့ဒါတခါတည်းမရှိမစတဲ့တမင်ကလေးခါတမင်ခွေပေါ်ထိုင်နေပြီးတော့စားနေတာပြောတယ်မမစားနေတဲ့ဥစ္စာကခန္ဓာအစဉ်ဖြစ်နေတာသူမသိဘူးမမခန္ဓာကောင်းခြင်းပေါ့ကိုတခါတည်းကိုတခါတည်းနှမ်းတော့နဲ့တွေ့လိုက်မမနန်းတော့နဲ့တော့ဟိုဘက်ကြည့်ဒီဘက်ကြည့်တဲ့ကတည်းဟိုဘက်ခန္ဓာ၅ပါးဖြစ်တယ်ဒီဘက်ခန္ဓာ၅ပါးဖြစ်တယ်သူ့တက္ကမလည်းဟိုဘေးကစိတ်နေတယ်စိတ်ချစိတ်မချဘူးမဟုတ်ဘူးလေသူ့တက္ကမလည်းကြည့်တော့တက္ကမရှိလားမဲကြည့်တော့တက္ကမရှိမှခန္ဓာ၅ပါးဖြစ်လိုက်စားလိုက်တဲ့ပုံမှာဟိုတဲ့ကောင်းရင်ပေါ့ပေါ်မှာခန္ဓာ၅ပါးဖြစ်လိုက်နန်းတော့ပေါ်မှာခန္ဓာ၅ပါးဖြစ်လိုက်ဩခန္ဓာ၅ပါးအစဉ်သူ့လဲနေပါလားမမအဲ့ဒီကွာသူ့စိတ်ကိုလှမ်းကြည့်နေတာမမလှမ်းကြည့်နေတော့တခါအဲ့ဒီကနေပြီးတော့တခါလက်ဖက်ကြီးအချိုတောက်ပြန်တော့ခန္ဓာ၅ပါးဖြစ်ပြန်တာပဲမမအဲ့ဒီတော့ပြစ်စုတ်ပါဆက်တက်ကလေးမှာဖိုးဝါဟာမမစားကြိုက်မှာခန္ဓာ၅ပါးအစဉ်ဖြစ်နေတယ်မမပါဗျာစားကြိုက်မှာအလေနောနေတယ်မမအလေနောနေတာပြောတာဟုတ်ပါစေအပြစ်ဆုံးပန်းပေါ့ညင်းတဲ့ဟာလည်းဟောပါပဲမမဗျာညင်းတာဟောတာလေမမဗျာမညင်းတော့မဟုတ်ဘူးစားရတဲ့ဟောမယ်ဘလို့မှမကြောက်ဘူးညင်းတာလည်းဟောမယ်စားတာလည်းဟောမယ်မမဘလို့မှမကြောက်ဘူးညာလည်းမကြောက်ပါဘူးတွေးတာတွေးဟောမှကြီးမမနင်းမဘလို့မှမကြောက်ဘူးဘလို့မှလည်းမကြောက်ဘူးမမဟောမယ်လေမမကိလေသာကိလေသာတရားဟောတာဘာပြောင်းမှာဘာမှမဖြစ်ပါဗျာ
ဗလားဖြစ်တယ်ဆိုကိဒေသာကိဒေတရားဟောတဲ့ဥစ္စာပဲကိဒေသာမသိခြင်းတဲ့ပုဂ္ဂိုလ်ခက်ချာချာမသိခြင်းတဲ့ပုဂ္ဂိုလ်လက်ရှိမှာပေါ့ဗျာဒါကတော့သူမတော့ခင်တော့မသိတဲ့ပုဂ္ဂိုလ်မသိခြင်းလို့ပေါ့နော်မသိခြင်းတဲ့ပုဂ္ဂိုလ်ကတော့မရှင်းဘူးသိခြင်းတဲ့ပုဂ္ဂိုလ်ကရှင်းတယ်သိတာပဲဘာသိကြလဲလို့ပြောနေဘာသိပါလဲလဲကိဒေသာသိတယ်မမလူတော့မသိဘူးမမအဲ့တော့ကိလေသာသိအောင်ရှင်းတော့ကိလေသာသိတယ်မမကိလေသာဖြစ်အောင်ရှင်းလို့လောက်တော့ကိလေသာဖြစ်တယ်မမအဲ့တော့ဘောကြီးကတကကြီးစားကြိုင်မှာတင်ရတာအကျိုးတရားဘောကနေပြီးတော့တခါတည်းကိုခန္ဓာ၅ပါးပြိဿသမုပ္ပါလဲပြီးတော့အလဲလွန်သွားတယ်တကကြီးမမလွန်ပေါက်တာအကြောင်းခံပြီးတော့ပြောစရာမရှိလို့ပြောရတာမမအားတော့ခန္ဓာနာအားတော့ခန္ဓာနာဆိုင်ရင်ဘောရတာကိုအားတော့ခန္ဓာနာပဲဆိုင်ရင်ဘောရတာအဲ့တော့စားကြိုင်မှာခန္ဓာအစဉ်ဖြစ်ပြီးတော့လဲတာမမနော်မမဖို့ပိန်ဖို့ပိန်မမစားကြိုင်မှာလဲတာပြောတာအဲ့တော့စားကြိုင်မှာပြိဿသမုပ္ပါလဲပြီးတော့ခန္ဓာအစဉ်ပဋိက္ကာမနမိတ်ကိုဖြစ်နေတာမသိဘူးမမလာရကလေးဆိုကံဖြစ်နေတာမသိဘူးမမပြိဿသမုပ္ပါစားကြိုင်မှာကံဖြစ်တယ်မမနော်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကစားကြိုင်မှာဖြစ်သေးလားအတွေ့ပေါ်လည်းဖြစ်သေးတယ်မမဘယ်လိုအတွေ့ပေါ်ဖြစ်တဲ့အဲ့ခန္ဓာတွေကခန္ဓာအစဉ်ဖြစ်တာမမတင်းတာပေါ်လာပြီတခါကြီးမမတင်းတာပေါ်လာကြတင်းတာကိုပေါ်လာတယ်ဒီဘက်ခန္ဓာတင်းတယ်လို့ခန္ဓာတဲ့ဝိညာဉ်ခန္ဓာတင်းတယ်လို့သင်ညာပိတ်လက်သင်ရခန္ဓာတင်းတာကိုဆွဲလာပေါ်လာသင်ခါတဲ့ခန္ဓာတင်းတယ်လို့ခန္ဓာတဲ့ဝိညာဉ်နဲ့ခန္ဓာတင်းတဲ့အပေါ်မှာခန္ဓာ၅ပါးဖြစ်သွားပြန်ပြီမမဇော၅အချိန်ကျပြီမမဇော၅အချိန်ကျတဲ့ကနာယုဖြစ်သွားပြီမမနာယုဖြစ်သွားပြီဖြစ်သွားပါဗျာတင်းတဲ့ဘက်ကပူလာပြန်ပြီတခါကြီးမမပူလာမြင်တဲ့ယူဘက်ခန္ဓာပူတယ်လို့ခန္ဓာတဲ့ဝိညာဉ်ခန္ဓာပူတယ်လို့သင်ညာပိတ်လက်သင်ရခန္ဓာပူတယ်လို့ဆွဲလာပေါ်လာသင်ခါတဲ့ခန္ဓာပူတယ်လို့ခန္ဓာတဲ့ဝိညာဉ်နဲ့ခန္ဓာ၅ပါးအေးလာပြန်ပြီတခါကြီးမမအေးဒါကိုမြန်တဲ့ယူပက္ခတာအေးတယ်လို့ခန္ဓာကြဝေဒနာခန္ဓာအေးတယ်လို့သင်ညာပိတ်တဲ့သင်ရခန္ဓာအေးဒါကိုဆွဲလာပေါ်လာသင်ခါတဲ့ခန္ဓာအေးတယ်လို့ခန္ဓာတဲ့ဝိညာဉ်နဲ့ခန္ဓာမမခန္ဓာ၅ပါးဖြစ်ပေါ်ကြရင်မမဖြစ်ပါမနူးညံ့တာလေးသိလိုက်ပြန်ပြီမမနူးညံ့တယ်လို့သိတဲ့ယူပက္ခတာနူးညံ့တယ်လို့ခန္ဓာကြဝေဒနာခန္ဓာနူးညံ့တယ်လို့သင်ညာပိတ်တဲ့သင်ရခန္ဓာနူးညံ့တာကိုဆွဲလာပေါ်လာသင်ခါတဲ့ခန္ဓာနူးညံ့တယ်လို့ခန္ဓာခန္ဓာ၅ပါးဓာတိဖြစ်သွားမမဖြစ်ပါမဇောကကျင်ကြမမဇောကကျင်ကြရင်နာယုဖြစ်မှာမလားပါနာယုဖြစ်မှာကြီးလားမမအဲ့တော့ဘရမဇောသူရောပထမปรมัยดุติยะตติยะสตุฏฐะยะสินสมะยะมามา25จิ25ขันธ์5บา25จิมามา25จิจาปิมานายกขึ้นยะมามา25จิဆိုတာဘယ်ဟာလဲလဲမြင်လိုက်တဲ့အချိန်ကခန္ဓာ5ပါးဆိုတာ25จิมามาအဲ့ဒီ25จิจาปิมานายกขึ้นยะมามาခန္ဓာ5ပါးမဖြစ်ရင်นายกဖြစ်ပါ့မဖြစ်ပါဗျာခန္ဓာ5ပါးဟာဖြစ်တော့ခန္ဓာ5ပါးဖြစ်သွားပြီဆို25จิมามาจิตสุปานิခန္ဓာ5ပါးဖြစ်တာมามาจิตสุปานิกาဖြစ်တာจิตสุปานิกาပြတ်တယ်มามาဗျာအဲ့တော့ပြစ္ဆုတ်ပံကဖြစ်တယ်ပြစ္ဆုတ်ပံကပြတ်တယ်ဆိုတဲ့ဥစ္စာဥပါဒံခန္ဓာ၅ပါးဖြစ်တာရှိမှန်ပါဓမ္မခန္ဓာ၅ပါးဖြစ်တာရှိမှန်ပါဗျာနော်ဘုံသုံးပါးဓမ္မခန္ဓာ၅ပါးမှန်ပါဗျာနော်ဓမ္မခန္ဓာ၅ပါးရှိတယ်ဥပါဒံခန္ဓာ၅ပါးချုပ်ပြီးတော့ဓမ္မခန္ဓာ၅ပါးဖြစ်တာရှိမှန်ပါမဲ့ပညာကိုမှန်ပါအဲ့တော့လျာနဲ့ရတာနဲ့စားလိုက်တဲ့ခန္ဓာ၅ပါးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကတင်းတယ်လို့ခန္ဓာ၅ပါးတောင်းတယ်လို့ခန္ဓာ၅ပါးထုံတယ်လို့ခန္ဓာ၅ပါးအောက်တယ်လို့ခန္ဓာ၅ပါးပြတ်တယ်လို့ခန္ဓာ၅ပါးပူတယ်လို့ခန္ဓာ၅ပါးအေးတယ်လို့ခန္ဓာ၅ပါးခန္ဓာ၅ပါးအတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဘောကနေပြီးအစဉ်တရားကြီးလဲနေပြန်ပြီခန္ဓာအစဉ်ပြောင်းလဲပြီးတော့လဲပြန်ပြီလဲနေလို့ရှိရင်လဲပါများတော့အတွေ့ရုပ်ဘောကနေပြီးလဲပါများလို့ရှိရင်ခင်းနေမိတော့မယ်ခန္ဓာအစဉ်ဖြစ်ပြန်ပြီမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲ့တော့အတွေ့ဘောကလည်းဇောနာချင်းကျပြီးတော့ပြစ်ဆုံးပန်သတ်သတ်ကလေးကံဖြစ်နေရမင်းမှန်ပါဗျာဒီကံนี่ဖြစ်နေဒီကံမရောက်မှန်ပါဗျာမရောက်လားရပါတယ်ဗျာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကဇောနာချင်းပြန်ပြီးတော့ခန္ဓာ၅ပါးအစဉ်လဲသလားတဲ့မဟုတ်သေးဘူးမှန်ပါမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကခန္ဓာ၅ပါးအစဉ်ဖြစ်ပြန်ပြီလဲပြန်ပြီမှန်ပါကောင်းတာကြီးပေါ်လာတော့ခန္ဓာ၅ပါးမှန်ပါဗျာကောင်းတယ်လို့မြင်တဲ့ယူပက်ခန္ဓာကောင်းတယ်လို့ခံစားရတာဝေဒနဲ့ခန္ဓာကောင်းတာလို့သင်ညာပိတ်တာသင်ရခန္ဓာကောင်းတာကိုဆွဲလန်းသွားတာကသင်္ခါရခန္ဓာကောင်းတယ်လို့ခံစားလိုက်တာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးမဖြစ်ဘူးလားမကောင်းတာပေါ်လာတော့မကောင်းတာကိုမြင်လိုက်တာယူပက်ခန္ဓာမကောင်းတာကိုခံစားလိုက်တာဝေဒနဲ့ခန္ဓာမကောင်းတာမကောင်းဘူးရလို့သင်ညာပိတ်တာသင်ရခန္ဓာမကောင်းဘူးဒါကိုဆွဲလန်းသွားတာသင်္ခါရခန္ဓာမကောင်းတာကိုခံစားလိုက်တာဝိညာဉ်နဲ့ခန္ဓာကောင်းတာလဲဇော၅ချိန်မကောင်းတာလဲဇော၅ချိန်ကဲမနောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့ချိန်ခန္ဓာ၅ပါးလဲမနေဘူးလားလဲပါလေဗျာအဲ့ဒါမျက်စိပေါက်ကလည်းခန္ဓာလဲကုန်ပြီကြည့်မှန်ပါပါခန္ဓာအစဉ်ရုပ်အစဉ်ခန္ဓာအစဉ်ရုပ်အစဉ်ဖြစ်မနေဘူးလားဖြစ်ပါလေဗျာမျက်စိပေါက်ကလည်းသံသရာကယုတ်ကွင်းလျှောက်လဲမနေဘူးလားလဲပါလေဗျာခန္ဓာ၅ပါးသင်္ခါရဒုက္ခကြီးမရဘူးလားရပါလေဗျာခန္ဓာအစဉ်ပြစ္ဆုတ်ပါနဲ့ခန္ဓာ၅ပါးအစဉ်ဒုက္ခသစ္စာကြီးရနေတဲ့ဥစ္စာစိတ်ကိုစစ်လိုက်ရင်မသိပေဘူးလားသိနိုင်ပါလေဗျာကိုယ်စိတ်ကလေးကိုစစ်လိုက်လို့ရှင်ငါဒီအမရိငါမရှိတာမြင်နေပြီဒီကခန္ဓာ
ားဖြစ်နေပြီခေါင်းငါးကြီးကြာနေပြီနော်နာယုဖြစ်နေပြန်ပြီအဲအခုဒကမယုဒကမယုဒကမနန်းဖြစ်နေပြန်ပြီဒကာယုဒကာနန်းဖြစ်နေပြန်ပြီဘုံကြီးယုဘုံကြီးနန်းဖြစ်နေပြန်ပြီဖယားယုဖယားနန်းဖြစ်နေပြန်ပြီရင်းယုရင်းနန်းဖြစ်နေပြန်ပြီကျေယုကျေနန်းဖြစ်နေပြန်ပြီနွားယုနန်းနန်းဖြစ်နေပြန်ပြီအဲ့ဒီလိုစိတ်ကလေးတွေဖြစ်နေတော့ဒီစိတ်ကလေးတွေသိလာတော့ဒကာကြီးတုံလို့မလာဘူးလားတုံလို့လာပါလေဒကာရောက်မလာဘူးလားရောက်လာပါလေဗျာအဲ့ဒီတော့လေတဲ့တရားကဘာလဲတဲ့ခုနကအလဲလွန်တဲ့တရားကတရားပွဲမလာနိုင်တဲ့အလဲလွန်တဲ့တရားကအဲ့ဒီတရားကဘာမှကိစ္စမပြု။လက်ဖြင့်မနေ့ကလဲလို့ရှိရင်ဒီကနေ့လာတယ်။မှန်ပါဗျာ။ခန္ဓာငါးပါးလဲနေလို့ရှိရင်ရှားလို့မတွေ့တော့ဘူးလားမ။မှန်ပါပါဗျာ။မရောက်တော့ဘူး။မှန်ပါ။ဘာလို့မရောက်တယ်လဲလို့ပြောနေ။မရောက်ပါဘူး။လူပြည်ရဲ့၊နတ်ပြည်ရဲ့၊ဗြဟ္မာပြည်ရဲ့ဘယ်တော့မှမရောက်တော့ဘူး။မှန်ပါဗျာ။ခန္ဓာငါးပါးလဲနေပြီ။မှန်ပါ။ခန္ဓာငါးပါးလဲလို့တခါကြီးရှင်းနေမိတာ။မှန်ပါပါဗျာ။ညာရှင်းနေမိလို့ဆိုရင်မသိနေပြီကြီးရေအဲ့ဒီတော့ဒွာရ6ပေါက်6ပါးကနေပြီးတော့ခန္ဓာအစဉ်လဲပုံတွေကိုလဲတဲ့တရားပါပဲလို့မှန်ပါဗျာလဲတဲ့တရားဟောတာပဲလို့နော်ခန္ဓာလဲပုံမှန်ပါအဲ့တော့ခန္ဓာလဲတဲ့တရားရှိရင်ယက်တဲ့တရားရှိမှန်ပါဗျာယက်တဲ့တရားရှိရင်လွတ်တဲ့တရားရှိမှန်ပါဗျာလွတ်တဲ့ခန္ဓာ၅ပါးလွတ်တာကဘယ်ကျမှလွတ်တယ်လဲဆိုတော့အရတ္တမေအရတ္တကိုကျမှလွတ်မှန်ပါဗျာဘုံသုံးပါးမှာခန္ဓာ၅ပါးဖြစ်တယ်ဓမ္မခန္ဓာ၅ပါးဖြစ်တယ်မှန်ပါအဲ့ဒီတော့ဥပါဒနာယုတ်ဓမ္မယုတ်မှန်ပါဥပါဒာစိတ်ဓမ္မစိတ်မှန်ပါဒါလည်းရှိသေးတာကိုမှန်ပါအဲ့ဒီတော့ပရိစ္ဆသမုပ္ပါလဲနေတဲ့ဖြစ်ပြောက်ကခန္ဓာအစဉ်ဖြစ်နေတဲ့ဥစ္စာလဲတဲ့တရားမှန်ပါနားပေါက်ကလည်းကြားလိုက်တဲ့အချိန်ကခန္ဓာအစဉ်လဲနေတာလဲတဲ့တရားမှန်ပါနှာခေါင်းပေါက်ကလည်းခန္ဓာအစဉ်ဖြစ်နေတာလဲတဲ့တရားမှန်ပါလျာပေါက်ကစားကြိုက်မှာခန္ဓာအစဉ်ဖြစ်နေတဲ့လေတွေတရားမှန်ပါကိုယ်ပေါက်ကလည်းခိကြိုက်မှာခန္ဓာအစဉ်ဖြစ်နေတဲ့လေတွေတရားမှန်ပါအဲ့ဒါပြစ္ဆုတ်ပါဆက်ဆက်လေးဇောငါးကြိမ်ကြာယုံနာဖြစ်ဇောငါးကြိမ်ကြာယုံနာဖြစ်ပြိဿသမုပ္ပါလေပြီးတော့ခန္ဓာအစဉ်ယုံအစဉ်စိတ်အစဉ်ဖြစ်နေတာကိုအဲ့ဒီစိတ်တွေကိုမသိဘူးမှန်ပါဗျာပြစ္ဆုတ်ပါဆက်ဆက်ကလေးဖြစ်တာမှန်ပါပြစ္ဆုတ်ပါလေးကပြတ်တာမှန်ပါအဲ့တော့ပြစ္ဆုတ်ပါကဖြစ်တယ်ဆိုတော့ပုရုษေမြတ်ဟာပြစ္ဆုတ်ပါအတိတ်အနာကပြစ္ဆုတ်ပါကာလသုံးပါးရှိတယ်လဲနေတာမှန်ပါအရိယကပြစ္ဆုတ်ပါလေးကံပြတ်တာမှန်ပါဗျာအကုသိုလ်ကံကုသိုလ်ကံလဲတဲ့ဥပါဒာကုသိုလ်ကံဖြစ်နေတာလဲဥပါဒါပဲမှန်ပါအကုသိုလ်ကံဖြစ်တာလဲဥပါဒါပဲမှန်ပါဗျာအကုသိုလ်ကံအဲ့တော့အကုသိုလ်ကံနဲ့ကုသိုလ်ကံကုသိုလ်ကံဖြစ်နေတာကဒုက္ခမှန်ပါပါအကုသိုလ်ကံဖြစ်နေတာကဒုက္ခမှန်ပါပါဗျာကုသိုလ်ကံရုပ်ဖြစ်နေတာဒုက္ခမှန်ပါဗျာအကုသိုလ်ကံရုပ်အပေလေးပါဆင်းပြီးခံရတာကဒုက္ခမှန်ပါဗျာဝေဒနာတက်ရင်ဒုက္ခဝေဒနာဒုက္ခဝေဒနာမှန်ပါဗျာဒုက္ခတက်လိုက်ရင်ဒုက္ခနဲ့ဒုက္ခမှန်ပါဗျာဒါတက်ရင်ပြောတယ်မှန်ပါအဲ့တော့အပယ်လေးပါကြရောက်နေတာကဒုက္ခဝေဒနာမှန်ပါဗျာလူစည်းချိန်ခံစားလူရဲလို့ဖြစ်တာကဒုက္ခဝေဒနာမှန်ပါဗျာအဲ့တော့ဒွာရ6ပေါက်6တကားကနေပြီးတော့တကားကြီးကြီးအကုသိုလ်ကံကုသိုလ်ကံကာနပနေနေပြီပြိဿသမုပ္ပါမှန်ပါအကုသိုလ်ကံယူဖြစ်လိုက်ကုသိုလ်ကံယူဖြစ်လိုက်အကုသိုလ်ကံယူဖြစ်လိုက်ကုသိုလ်ကံယူဖြစ်လိုက်အဲ့ဒီခန္ဓာအစဉ်ပြိဿသမုပ္ပါလဲနေတာလွယ်လွယ်ကူကူကိုစိတ်ကလေးကိုစိတ်ရင်မသိပေဘူးလားမိနိုင်ပါရဲ့ခင်ဗျာမျက်စိနဲ့မြင်နိုင်ရင်ငါအကုသိုလ်ကံယုတ်ကဖြစ်လာပြန်ပြီအကုသိုလ်ကံယုတ်ကငါသိနေပြန်ပြီကုသိုလ်ကံယုတ်ကငါသိရပြီကုသိုလ်ကံယုတ်ကဓမ္မာဓိဓဃာရီကုသိုလ်ကံယုတ်ဖယားချင်းကြောက်စင်းသူဖယားချေကုန်ဖယားကုသိုလ်ကံယုတ်မှန်ပါမြင်လိုက်လို့ရှင်ဖယားမြင်လိုက်လို့ရှင်ဝိစ္စာချင်းနဲ့ကံကုသိုလ်ကံပေါ်လိမ့်မယ်မှန်ပါခင်ဗျာနော်ဒဂမမြင်ရင်ကုသိုလ်ကံယုတ်မှန်ပါဗျာဒဂါမြင်ရင်ကုသိုလ်ကံယုတ်မှန်ပါဗျာခွေဒီဝတ်ဒီနွားဒီကြီးဒီတော်ဒီတောင်းဒီသစ်ပင်ဒီငားဒီချက်ဒီနွားဒီစိတ်ဒီဘဲဒီမွေးဒီငားဒီဒီလိုမြင်အကုသိုလ်ကံယုတ်မှန်ပါဗျာအဲ့ဒီတော့အကုသိုလ်ကံယုတ်ကုသိုလ်ကံယုတ်အကုသိုလ်ကံကုသိုလ်ကံမျက်စိဓွာရကနေပြီးမြင်လိုက်တဲ့အချိန်ကအကုသိုလ်ကံယုတ်ကုသိုလ်ကံယုတ်ဒီဖြစ်နေသလားကံဖြစ်နေသလားဆိုတာကံယုတ်ဒီပေါ်လာဆိုတာကိုယ်စိတ်ကလေးကိုယ်စိတ်ရင်သိကြလိမ့်မယ်မှန်ပါပါခင်ဗျာအကုသိုလ်ကံနဲ့ကုသိုလ်ကံယုတ်ဒီပေါ်နေမှန်ပါခင်ဗျာနားပေါက်ကလည်းအကုသိုလ်ကံယုတ်ကုသိုလ်ကံယုတ်မှန်ပါခွေးသားဝတ်သားပဲသာကြရင်အကုသိုလ်ကံယုတ်မှန်ပါဒကမအတန်ဒကအတန်ဖုန်ကြီးသားကြရင်ကုသိုလ်ကံယုတ်မှန်ပါခင်ဗျာမွေးတဲ့ပြင်းနဲ့ကြိုင်နေဆိုရင်ကုသိုလ်ကံယုတ်မှန်ပါပုဂ္ဂိုလ်နာနဲ့ပါဆိုတော့အကုသိုလ်ကံယုတ်မှန်ပါခင်ဗျာအကုသိုလ်ကံယုတ်အဲ့နော်သားလိုက်တဲ့အချိန်ကမှအကုသိုလ်ကံကုသိုလ်ကံမှန်ပါဗျာနော်ခီးလိုက်တဲ့အတွေ့အပေါ်မှာလည်းအကုသိုလ်ကံကုသိုလ်ကံမှန်ပါဗျာအကုသိုလ်ကံရတဲ့ကုသိုလ်ကံကြီးပဲမှန်ပါဗျာအဲဒီလိုဓွာရ6ပေါင်း6ပါးကခန္ဓာ5ပါးရုပ်အစဉ်စိတ်အစဉ်ခန္ဓာ5ပါးလဲပြီးမှန်ပါဗျာအကုသိုလ်ကံရုပ်ကုသိုလ်ကံရုပ်ဒီပေါ်ပြီးမှန်ပါအာမျက်စိပေါက်ကအကုသိုလ်ကံဖြစ်လိုက်တဲ့ကုသိုလ်ကံဖြစ်လိုက်တဲ့ဆိုရင်ခန္ဓာ5ပါးအစဉ်
ပရိသတ်မဟုတ်ပါလေပြီ။ကာဖြစ်ကုန်ပြီ။ဒုက္ခသစ္စာရတော့မယ်။အဲ့တော့အကုသိုလ်ကံကုသိုလ်ကံဆိုတာကတရားကြီးလေတဲ့တရား။နားပေါက်ကလည်းအကုသိုလ်ကံနဲ့ကုသိုလ်ကံဆိုတာလေတဲ့တရား။နှာခေါင်းပေါက်ကလည်းပြစ်စုံပါနာလိုက်တဲ့အချိန်ကအကုသိုလ်ကံကုသိုလ်ကံဆိုတာလေတဲ့တရား။လျှာနဲ့ရပါနဲ့စားလိုက်တဲ့အချိန်ကရတာဤအကျိုးတရားရုပ်ပေါ်ကအကုသိုလ်ကံကုသိုလ်ကံဖြစ်နေရင်လေတဲ့တရား။ကိုယ်နဲ့အတွေ့နဲ့ပြန်မှလိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားရုပ်ပေါ်ကအကုသိုလ်ကံကုသိုလ်ကံဖြစ်နေရင်လေတရားမနှောနဲ့ဓမ္မနဲ့ပေါင်းဆုံးလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားသင်္ခါရဒုက္ခသစ္စာပေါ်ကအကုသိုလ်ကံဖြစ်တဲ့ကုသိုလ်ကံဖြစ်တဲ့ဆိုရင်လေတရားလဲနေပြီတရားကျဲနေပါပြီဗျာအဲ့ဒီလိုအကုသိုလ်ကံကုသိုလ်ကံနဲ့ဖြစ်နေပြီဆိုအလေလွန်သွားပြီသာသနာတော်ကြီးနဲ့ကြုံပါတဲ့သားနဲ့အကုသိုလ်ကံကုသိုလ်ကံနှစ်ပါးကိုပြာကျသွားအောင်မလုပ်နိုင်ဘူးမမနဲ့မလုံနိုင်ဘူးဆုံးရှုံးပြီလူရည်လူပြည့်ကျိုးရှုံးပြီအသက်တရားပင်နေရတော့လေအကုသိုလ်ကံကုသိုလ်ကံနှစ်ပါးဖြစ်နေတဲ့ပုံကိုတရားကြီးဆုံးအကျုံးကြီးဆုံးတာပဲမမဘာကြောင့်ဆုံးလဲနို့ပင်ချင်းစိုးစီရပါဟုတ်မမပင်ချင်းစိုးစီရလူဖြစ်ပြန်တော့လေပင်ချင်းစိုးပဲမမဗျာလက်ဖြစ်ပြန်တော့လေပင်ချင်းစိုးပဲမမဂျမဖြစ်ပြန်တော့လေပင်ချင်းစိုးပဲမမပင်ချင်းစိုးတရားနဲ့မကင်းတဲ့တရားမမအဲ့ဒီတရားတွေနဲ့ဖြစ်နေရတော့တကကြီးအဲကိုချိုးနေပြီအလဲလွန်ကုန်ပြီအဲ့တော့အလဲလွန်တဲ့တရားရှိလို့ချက်တတိတော်တော့အလဲလွန်နေပါလေလို့သူတောက်တာကိုမှန်ပါအဲတကကြီးအလဲမလွန်ရအောင်အလဲအဲလွတ်တဲ့တရားကိုကြားမှန်ပါဗျာကြားနေပါလေဖရာတို့တော့ကိုရှင်ဝင်းတော့ပြောတာပဲမှန်ပါဗျာအဲ့တော့အခုကလဲတဲ့တရားဟောတာခန္ဓာ၅ပါးမှန်ပါငါတို့မြင်တဲ့အချိန်ကမှအကုသိုလ်ကံကုသိုလ်ကံကြီးပေါ်သလားမှန်ပါမြင်နေတဲ့အချိန်ကတရားတွေတော့ရှင်းပါရဲ့မှန်ပါအသိများမေ့နေကြသလားမှန်ပါဒါယောဂီဟောင်းကြီးကိုပြောတာပါနော်အတိညာမိနေလားအတိမကင်းနဲ့ပွားတဲ့အခါလာတဲ့အခါအတိလေးနဲ့အမြဲတော့ကွာမှန်ပါအတိလေးနဲ့အမြဲတော့မတော်လို့အသာနဲ့ကြားလိုက်တော့ရှင်ဒေါသကြီးဖြစ်သွားမယ်မှန်ပါဗျာအကုသိုလ်ကံဖြစ်သွားမယ်မှန်ပါဗျာနော်အဲလောဘကြီးဖြစ်သွားမယ်အကုသိုလ်ကံဖြစ်သွားမယ်မှန်ပါလောဘကြီးဒေါသကြီးဖြစ်သွားလို့ရှင်အဲများများဒီလောဘစိတ်ဒေါသစိတ်ကိုတိုက်ရလိမ့်မယ်မှန်ပါဘာနဲ့တိုက်ရမလဲမှန်ပါဘာနဲ့တိုက်ရပါသူတကားစစ်စင်ရင်းနဲ့တိုက်ရလိမ့်မယ်မှန်ပါဗျာမဟုတ်လားမှန်ပါသာမန်နိုင်မှာလောဘကြီးတဲ့ပုဂ္ဂိုလ်မှန်ပါဗျာဒေါသကြီးတဲ့ပုဂ္ဂိုလ်မှန်ပါမောဟအမတဖုံးသွားတဲ့ပုဂ္ဂိုလ်မှန်ပါအဲ့ဒီလောဘဒေါသမောဟအမတလောဘဒေါသမောဟကြီးတဲ့ပုဂ္ဂိုလ်သူတကာသစ်စင်ရင်းနဲ့တိုက်ရမှန်ပါသာမန်နိုင်မှာမှန်ပါအနှုတ်မနိုင်ဘူးမှန်ပါဗျာသူတကာသစ်စင်ရင်းနဲ့ထလိုက်ပြီဆိုလောဘဒေါသမောဟပြာကြမှန်ပါနော်အဲ့ဒီတော့သူတကာသစ်စင်ရင်းနဲ့ဆင်းရမယ်ဒွါရတောက်ပုံသောတာကလဲနေတဲ့ပုဂ္ဂိုလ်ကြီးကိုမှန်ပါအလေရက်ပေါ့မမအဲ့တော့ကဲအလေရတော့အောင်သူတကာစစ်စင်ရင်းနဲ့ကဲဆင်းပြီးတော့တခါတဲ့လဲနေတဲ့ပုံပေါ်ရအောင်လုပ်ရမလို့ပြောတယ်မမအလေရအောင်လုပ်တော့မှာကဲပရိသတ်မဟုတ်ပါတော့လဲပြီလဲပါဘူးဦးစင်ဝင်းကြီးကအလေတော်သွားပြီမမခန္ဓာအစဉ်ဖြစ်နေပြီဖြစ်နေပါဗျာလဲပါများတော့ချင်းနေပြီတော့မယ်မမဗျာဒီမနေမရအောင်တော့တခါကြီးအလေရတဲ့တရားကရှိနေတခါကြီးမမဘယ်လိုရလဲတဲ့အဲ့တော့တခါကြီးတော့တဲ့င်းကဝိသမနာသမုတ်စီတာမှန်ပါနော်တဲ့င်းကဘာဝိသမနာပါသမုတ်စီတာပါဘာဟန်ဆုံးချက်တည်းမှန်ပါဗျာမျက်စိတွားရနားတွားရနှာခေါင်းတွားရတွားရ၆ပေါက်သံဃာကနေပြီးတော့တခါကြီးအလေရက်သွားပုံမှန်ပါဗျာတဲ့င်းကဘာဟန်ဝိသမနာပါဆိုတော့အဲ့ဒါဆရာကောင်းအရေးကြီးတယ်မှန်ပါဆရာအရေးကြီးပါဆရာကြီးကပြစ္ဆုတ်ပါဒုက္ခဝေဒနာပေါ်လာရင်ဒီလိုသတ်လိုက်မှန်ပါမျက်စိနဲ့ဒုက္ခဝေဒနာပေါ်လာရင်ဒီလိုသတ်လိုက်မှန်ပါနော်ဒုက္ခဝေဒနာပေါ်မယ်ဒုက္ခဝေဒနာပေါ်မယ်ဥပ္ပခာဝေဒနာတော့ထားပါတော့။အမတ္တသမารီကောင်းမှဥပ္ပခာဝေဒနာကိုသိနိုင်တယ်တရား။ဥပ္ပခာဝေဒနာဝေဒနာဆိုတာဥစ္စာရောစာပြောပြောလို့မရဘူး။ဥပ္ပခာဝေဒနာဆိုဘာမြင်နေလို့ဥပ္ပခာဝေဒနာဖြစ်နေလဲ။စာပြောကတော့ဥပ္ပခာဝေဒနာဥပ္ပခာဝေဒနာကိုသင်တာကိုပြောတာ။မမြင်လည်းမမြင်ရဘူး။ဥပ္ပခာဝေဒနာဆိုတာဥစ္စာယုကနာငကနာရှင်းနေတဲ့ပုဂ္ဂိုလ်။မှန်ပါ။နော်စိတ်ကြောင့်ဖြစ်တဲ့ဥပါဒာယုံအခြင်းလေးကိုတွဲညှစ်ဆက်နေတဲ့ယူပကိလေသာယူပဇာများရနေတဲ့ပုံကူများတော့အဲ့ဒါဥပ္ပခာဝေဒနာခေါ်တယ်။အဲ့ဒါတည်းကယုံလို့နန်လို့လေး။ယုံကြမ်းနန်ကြချုပ်သွားပြီ။ယုံကြမ်းနန်ကြချုပ်သွားလို့ယုံလို့နန်လို့လေးပေါ်မှာဥပါဒာဖြစ်နေတာ။အဲ့ဒီမှာဥပ္ပခာဝေဒနာဖြစ်တယ်။အဲ့ဒီဥပ္ပခာဝေဒနာကိုသိနိုင်ဖို့ဟာလေဒါစာသိသိလို့မရဘူး။ကိုယ်တိုင်ရမှာ။ကိုယ်တိုင်ရှင်းကြအထုပ်ပါမြင်မှသိတယ်တရား။စာပြောပြောလို့မရဘူးလက်စာပြောပြောတော့လူတိုင်းစာတတ်တာပဲစာတတ်ပြီတဲ့ဒီမှာဥပ္ပခာဝေဒနာသိလားဆိုတော့မသိဘူးဥပ္ပခာဝေဒနာပဲသိတယ်စာတဲ့ကဟာဒုက္ခဝေဒနာဥက္ခဝေဒနာဒါပဲသိတယ်အဲ့တော့အရေးကြီးဆုံးချက်ကဘာလဲ
ဒုက္ခဝေဒနာပေါ်မှာဘယ်လိုသတ်ဖို့မှန်ပါဗျာဒုက္ခဝေဒနာပေါ်မှာဘယ်လိုသတ်ဖို့မှန်ပါဗျာဒုက္ခဝေဒနာဒုက္ခဝေဒနာသတ်ဖို့နေကိုပြောပြမှန်ပါဗျာညာကဲဒကာကြီးမနေ့ကတော့ဟောသွားပြီမှန်ပါမနေ့ကတော့မခေါ်လိုက်ရဘူးမှန်ပါဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာသတ်ဖို့မှန်ပါသောတာပန်ပုဂ္ဂိုလ်မှန်ပါအဲ့တော့သောတာပန်ပုဂ္ဂိုလ်ဒုက္ခဝေဒနာဒုက္ခဝေဒနာသောတာပန်ကြီးပဲမှန်ပါသောတာပန်ကြီးပဲဆိုတော့ဦးဇင်းယောဂီတွေကသမာဓိကတော့ကောင်းလာပြီမှန်ပါသမာဓိကကောင်းလာတော့အောက်အောက်သန္ဓရာကိုချိန်ပေးနေတာမှန်ပါဟိုကလက်ချိန်လိုက်ဒီကလက်ချိန်လိုက်သဘောပေါက်လို့ဦးဇင်းယောဂီကတခွာပြောရင်တလားမြင်တယ်မှန်ပါပါဗျာတောင်ပြောရင်ငားလာလို့မြင်တယ်မှန်ပါသမာဓိကကောင်းပြီမှန်ပါနော်အဲ့ဒီလိုမြင်အောင်လို့တခါတည်းဘယ်ပြန်နှပြလှမ်းပြီးတော့တခါတည်းကိုလက်ချိန်နေတာမှန်ပါတရားဟောချင်တဲ့သဘောပေါက်အောင်ဟောပေးတယ်မှန်ပါထိုင်လက်ထိုင်တာကိုမှန်ပါအဲ့တော့တလားပြောရင်ငားလာလို့မြင်မှန်ပါအဲ့တော့ငါယောဂီတွေဟာပြန်ပြောလိုက်လို့ရှင်ဦးဇင်းဟောလိုက်လို့ရှိရင်တော့သဘောပေါက်တော့ပြီခေါ်လိုက်ရပါခေါ်လိုက်ရပြီဆိုတဲ့ဥစ္စာမြတ်စွာဘုရားလက်ထက်ကတရားကြီးရဲ့ဟောတဲ့သဘုတ်တကားသာဟောလိုက်တာနဲ့ဒီမှာသောတာပန်ကြီးတည်တယ်သရဂါကြီးတည်တယ်အနာဂါကြီးတည်တယ်ယဟန္တာကြီးတည်တယ်ဆိုတော့အဲ့ဒီလိုပုဂ္ဂိုလ်သမာဓိကကောင်းတယ်သမာဓိကကောင်းလိုက်တော့တခါတည်းအဲ့တော့ပြစ္ဆဝိတ်ကြီး၅ဦးဟာတရားကြီးရဲ့မှန်ပါဗျာဘုရားကသမဆက်ကြတရားတော်များကြီးဟောတယ်မဟုတ်လားဟုတ်ပါတယ်ခင်ဗျာခေါ်လိုက်တဲ့အချိန်ကမှ9ယောက်သောပုဂ္ဂိုလ်ဟာ4ယောက်သောပုဂ္ဂိုလ်ဟာသဘောမပေါက်ဘူးမှန်ပါခင်ဗျာသမာဓိအချိန်ကနေလို့မှန်ပါသစ္စာဝက်ကြီး9ခုဟာကွန်းတင်ညဆိုတာကသမာဓိကကောင်းမှန်ပါသမာဓိကောင်းတော့တခါတည်းဘုရားရှင်ကိုတော်မြတ်ကြီးကသဘောဟောချလိုက်တဲ့အချိန်ကသစ္စာ4ပါးတရားတော်မြတ်ကြီးကိုဟောချလိုက်တဲ့အချိန်ကမှမှန်ပါဟောတာပါဒီတည်သွားတယ်တခါကွန်းတင်ညသဘောပေါက်သွားဥစ္စာပေါက်ပါဥစ္စာပေါက်မှန်ပါအဲ့တော့ဘုရားကပြောတယ်အော်သောအဲကွန်းတင်ညငါဟောတယ်တရားနားလည်သွားပြီမှန်ပါဗျာနားလည်သွားပြီမှန်ပါနားလည်သွားပြီဆိုလို့ရှိရင်သိသွားတာသဘောပေါက်သွားတယ်သဘောပေါက်သွားကို၄ယောက်ကမပေါက်ဘူးမှန်ပါအော်ငါသာသနာမှာကွန်းတင်ညဟာပထမပဲမှန်ပါဗျာယဟန်တက်လိုက်ပြီဆိုပထမယဟန်ပဲမှန်ပါပထမဖြစ်တဲ့သောတာပန်ကြီးပဲမှန်ပါပထမသံဃာပဲလို့ပြောသေးလိုက်ပါဗျာနော်အဲ့တော့အခုလည်းပဲပြစ္ဆုတ်ပါကာလမှာယောဂီဒီပညာအထုတ်တဲ့ပုံကိုယ်ဒီစိတ်အစဉ်ရုပ်အစဉ်ခန္ဓာအစဉ်ခန္ဓာ၅ပါးဖြစ်ပေါ်မှန်ပါခန္ဓာ၅ပါးလဲနေပေါ်မှန်ပါခန္ဓာ၅ပါးရပ်တယ်မှန်ပါခန္ဓာ၅ပါးလွတ်ပေါ်မှန်ပါအဲ့ဒီလိုပြောလိုက်ပြီဆိုရင်ဒကာဒကမတွေဒကာကြီးဒကာသမားကြီးကကောင်းတာတော့သဘောပြောလိုက်တာနဲ့သိမယ်မှန်ပါသဘောပေါက်နိုင်ပါအဲ့တော့ဒကာကြီးခန္ဓာ၅ပါးလဲနေတဲ့ဥစ္စာကိုရအောင်လော့အောင်ပြောရတယ်ဟုတ်မယ်မှန်ပါဟောတော်မူပါရအောင်လော့အောင်ပြောတော့ကဲသတ်ပုံသတ်နည်းတွေတတင်းကသတ်ပုံဝိထာမဏသတ်ပုံသဘုတ်စီတာသတ်ပုံမှန်ပါမျက်စီကနေပြီးတတင်းကဆိုတာခန္ဓာမှာသတ်တာမှန်ပါဗျာညခန္ဓာမှာသတ်တာသမပဌာန်တွဲသတ်တယ်ဆိုရုပ်နဲ့နာနဲ့တွဲသတ်ပုံကသမပဌာန်ဒါကဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေသတ်တာမှန်ပါနော်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေအမတန်ရှိကျဲတဲ့ဉာဏ်ကြီးတွေသတ်တာမှန်ပါဉာဏ်မကြီးတဲ့ပုဂ္ဂိုလ်တော့အေကောသမုအေကောသမောတခုတည်းလေးကြီးပါလားမှန်ပါဘုရားဉာဏ်မရှိဘူးတခုတည်းတဲ့တခါတည်းဧကရာချရည်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကကြာတော့ကြာတယ်ကြာပြီတဲ့တခါတည်းကိုသမပဌာန်တွဲပြီးတော့တခါတည်းအဲရုပ်ကိုနာနဲ့သတ်တယ်နာကိုယုံနဲ့ဖတ်တယ်မှန်ပါဗျာသုံးအောင်သတ်သွားသုံးအောင်သတ်တယ်မှန်ပါဗျာဒုက္ခကိုဒုက္ခနဲ့သတ်တယ်မှန်ပါဒုက္ခကိုသုခနဲ့သတ်တယ်မှန်ပါအဲ့ဒီလိုသတ်သွားအညွန်းညွန်းထည့်ပြီးတော့သမပဒံတွဲပြီးတော့သတ်သတ်သွားအဲ့ဒီလိုလေနေစီရမှန်ပါဗျာအဲ့ဒီတော့သတ်ပုံသတ်နည်းတွေဘယ်လိုသတ်ပုံသတ်နည်းလဲတဲ့မျက်စိပေါက်ကသွားလိုက်တဲ့အချိန်ကအခုလာရောက်တဲ့ဒါရိုက်ကမတွေမမေ့မလျော့မပေါ့မစားတတိတရားနဲ့နေကြမှန်ပါပါအခုအချိန်မှာတတိချက်ချက်ထားကြမှန်ပါဗျာနော်ကြည့်ပါဗျာမကြောက်လဲတဲ့အရေးကြီးနေတဲ့အချိန်ခါမှာမှန်ပါနော်လောကထာနဲ့ရင်ဆိုင်လာပြီဆိုလို့ရှိရင်ဒေါသဖြစ်เสียရှိရင်ဒေါသမဖြစ်ရအောင်မှန်ပါဗျာသူတကာစစ်စင်ရင်းနဲ့တိုက်ကြလိမ့်မယ်မှန်ပါဒေါသစိတ်ကိုမျက်စိပေါက်ကလောဘဖြစ်နေတဲ့စိတ်ကိုသူတကာစစ်စင်ရင်းနဲ့ပြုတ်ပြတ်ပြီးတက်ခတ်ကြရလိမ့်မယ်မှန်ပါနော်နှာခေါင်းပေါက်ကလည်းပဲလောဘဖြစ်နေတဲ့စိတ်ဒေါသဖြစ်နေတဲ့စိတ်သူတကာစစ်စင်ရင်းနဲ့တိုက်ကြရလိမ့်မယ်မှန်ပါလျာနဲ့ရတာစားလိုက်တဲ့အချိန်ခါဖိုးပိန်စားတယ်လို့မဖြစ်ရအောင်လောဘစိတ်ဒေါသစိတ်မဖြစ်အောင်သူတကာစစ်စင်ရင်းနဲ့တက်ရလိမ့်မယ်မှန်ပါဗျာနော်မှန်ပါကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်ကနေပြီးလောဘစိတ်ဒေါသစိတ်မဖြစ်အောင်သူတကာစစ်စင်ရင်းနဲ့တက်ရလိမ့်မယ်မှန်ပါဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်ခါဓမ္မရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မဖြစ်အောင်သူတကာစစ်စင်ရင်းနဲ့တက်ရလိမ့်မယ်မှန်ပါဗျာသူတကာစစ်စင်ရင်းနဲ့တိုက်ဖို့ဟာအချိန်ကျလာတော့မျက်စိနဲ့မြင်လိုက်တဲ့အချိန်ခါတတိမကင်းပဲနဲ့အဲအမြဲတမ်းသူတကာစစ်စင်ရင်းနဲ့ဖြူပြကြရလိမ့်မယ်။မှန်ပါပါ။ဘယ်လိုဖြူပြမလဲ။မျက်စိဓာရကရုပ်ကိုမြင်လိုက်ပြီးတခါကြီး။မှန်ပါ။ဓာရပြစ်လိုက်ပါဆိုလို့။မှန်ပါ။ဓာရပြစ်လိုက်ပါဆိုလို့
ဘာနဲ့ဆက်လိုက်တယ်လဲဆိုတော့ဝေဒနာတတိနဲ့နေကြရမှန်ပါဗျာနော်မှန်ပါရုပ်ပေါ်ကအသိရုပ်ပေါ်ကဝေဒနာနဲ့ဖတ်မှန်ပါဗျာနာမ်ပေါ်ကရုပ်နဲ့ဖတ်မှန်ပါဓမ္မပဒါကိုမှန်ပါအဲ့တော့ဒီလိုသတ်ပါများလာပြီဆိုတော့ရှိရင်ရုပ်ပေါ်မှာသမပဒံတွဲသက်ပြီဆိုရင်ရှူတိုင်းရှူတိုင်းတွားရင်းလာရင်စာရင်းရင်အဲပပလကထိုင်ရင်နော်ပပကာကလုံရင်နော်သမဝါယမသေးရောင်းရင်တရားကြီးတရားလေပါဗျာနော်သေးရောင်းရင်လည်းတရားပဲထိုင်နေလည်းတရားပဲလှမ်းသွားလည်းတရားပဲမြင်လာလည်းတရားပဲမြင်လာလည်းတရားကြားလာလည်းတရားနားလာလည်းတရားစားလာလည်းတရားကြည့်ရလေတရားကြည့်ရလေတရားလိုရလေတရားပောက်တာလေတရားထိုင်တာလေတရားအိတ်တာလေတရားအကုန်တရားကြီးပဲအသိရှိနေမယ်ဆိုရင်အကုန်တရားကြီးပဲနော်မျက်စီပေါက်ကလည်းကာယတတိဝေဒနာတတိစိတ်တတိဓမ္မတတိတတိပဋ္ဌာန်တရား၄ပါးရှိတဲ့နေ့ကမျက်စီပေါက်ကမြင်လိုက်ရင်ဝေဒနာတတိနဲ့နေကြရလိမ့်မယ်နားပေါက်ကနေပြီးကာယတတိနေကြရလိမ့်မယ်နှာခေါင်းပေါက်ကနေပြီးကာယတတိလျှာပေါက်ကစားလိုက်မှကာယတတိကိုယ်နဲ့အတွင်းနဲ့ဒီမှာလိုက်တဲ့အချိန်ကကာယတတိမနှောနဲ့ဓမ္မနဲ့ပေါက်ဆောင်လိုက်တဲ့အချိန်ကကာယတတိမျက်စီပေါက်ကဝေဒနာတတိကနာမ်နားပေါက်ကနေပြီးကာယတတိကယုံမှန်ပါဗျာဓမ္မပဒတွဲပြီးတော့ဒီလိုအတိလေးနဲ့သွားနေမယ်ဆိုလို့ရှိရင်ပฏิကာမနမိတ်ကအခုအတည်းကဇော၅ချိန်မဖြစ်တော့မှန်ပါခန္ဓာ၅ပါးချုပ်ပြီမမပြစ္ဆုတ်ပါမှာချုပ်ပါပြစ္ဆုတ်ပါနေကပြတ်နေမမပရိစ္ဆာနမုတ်ပါလဲလေလားမလဲတော့ပါလက်ရှိနဲ့နေလိုက်ပြီလားကြီးမမနေလိုက်လို့ရှင်ဩနေလိုက်တဲ့အချိန်ကရုပ်အချင်းရုပ်နဲ့မျက်စိအချင်းရုပ်နဲ့ဖတာဖြစ်ပြီးဒီလုံးနံတရားသုံးဆုံးပဲဖြစ်ပြီးတော့ခံစားမှုသဘောဟာဖြင့်ဝေဒနာပဲမမသုံးဆုံးပဲဆိုင်ပြီးဝေဒနာဖြစ်တာမမခံစားမှုကဝေဒနာရယ်လို့ပြောတဲ့ဝေဒနာပြည့်လို့မဟုတ်သေးဘူးမမခံစားတဲ့သဘောတရားတွေကိုပြစ်ဆုံးပါလေဦးရီးရမမအဲဒီခံစားမှုသဘောတွေကိုသိလိုက်ပြီဆိုရင်ဒါဝေဒနာပဲလို့ပြည့်ညတ်တတ်လိုက်တာမမဝေဒနာပဲဒီလိုသိလိုက်တာမမခံစားမှုသဘောဝေဒနာပဲလို့တတ်လိုက်တဲ့အချိန်ခါမှာအဲ့ဒါတတိငါဘာမဲ့ကြီးစပါအကျိုးတရားမျက်မှောက်ပြုလိုက်တာမမပါဗျာအဲ့ဒါတတိငါမဲ့ဆက်မမပါဗျာတတိငါဖတ်တာပါမယ်အဲ့ဒီလိုနှလုံးသွင်းတတ်ပြီဆိုလို့ရှိရင်မြင်လိုက်တဲ့အချိန်မှာတွားရင်းလာရင်ကာစီရင်အဲဈေးရောင်းရင်ပပသမဝါယမရောင်းရင်စံရောင်းရင်နော်စံရောင်းရင်အထဲရောင်းရင်မပီရောင်းရင်မချောက်ရောင်းရင်နော်မပီရောက်လေဒီဟာဒီစိတ်နဲ့တွားရမယ်မှန်ပါဗျာဘုရားညာပေါင်းကြော်ကြော်လေဒီစိတ်နဲ့ရောက်ကြော်ရောက်ရလိမ့်မယ်မှန်ပါမောဟိန္ဒရောက်လေဒီစိတ်နဲ့ရောက်ရလိမ့်မယ်မှန်ပါဗျာမကောင်းဘူးလားကောင်းပါအကုန်လုံးအလုံးထုတ်ပဲတရားကြီးမှန်ပါအဲ့ဒီအစီလေးနဲ့မြင်လိုက်တဲ့သင်္ခါမရုံရုံချင်းတက်ကြလေကအစင်းလုံးနဲ့မျက်စီဒီရုံနဲ့ထိမှန်လိုက်တဲ့သင်္ခါဖသာဒီလုံးနဲ့တရားခံစားလိုက်ပြီခံစားရုပ်ဝေဒနာခံစားလိုက်ပြီခံစားမှုတော့ဝေဒနာပဲအဲ့ဒီလိုဒီလိုက်ပြီးဆိုမျက်စီပေါက်ကတည်ငါ့မဲ့ခေါ်တယ်မှန်ပါအဲ့ဒီလိုနှလုံးသွင်းလိုက်ရင်သီလမဲ့ကသုံးပါတဘာနိမေသုံးပါပညာမဲ့ကနှစ်ပါမဲ့ကစပါအကျိုးတရားကိုမျက်မှောက်ပြုလိုက်ပြီမှန်ပါပါဗျာဒေသာတိတဝတိတဝိသုကသီလမျိုးမဟုတ်ဘူးဘုနာတော်ကပြီးတဲ့အဲအာမန္တိသုတရိနာသာပြုစားသီလ၅ပါးသီလမဟုတ်ဘူးအိန္ဒြေအိန္ဒြိယသောနာသီလမျက်စီပေါက်ကနေပြီးခန္ဓာ၅ပါးမဖြစ်တဲ့သီလမှန်ပါဗျာလောဘဒေါသမောဟလုံးတဲ့သီလမှန်ပါဗျာလုံးပါလုံးပါပါလေခင်ဗျာမျက်စီပေါက်ကနေပြီးတော့မှန်ပါမြင်လိုက်တဲ့အချိန်ကမှခန္ဓာမှုသဘောဝေဒနာကိုသိလိုက်မှန်ပါဝေဒနာဧကကရာတီးတော့မှန်ပါဗျာဒါကမျက်စီပေါက်ကနေပြီးတော့ရုပ်ကိုဝေဒနာနဲ့နာနဲ့ဆိုင်မှန်ပါဗျာဝေဒနာဝေဒနာသတိနဲ့ဆိုင်တယ်ဘုရားကသတိမမေ့မလျော့မပမစသတိတရားနဲ့နေရမယ်တဲ့မှန်ပါသတိတရားသတိနဲ့ရှိနေပြီမှန်ပါသူ့ကိုတခါတည်းသူတခါစစ်စင်ရင်းနဲ့သမာဝါယမသတိသမာဝါယမသမာတိသမာသမာတိဆိုတဲ့ဘုရားစစ်စင်ထားတဲ့သူတခါစစ်စင်ရင်းမှန်ပါဗျာဘုရားလက်ထက်ကဘုရားမဖြစ်ခင်တော့သူတကာပုံနာလှူတာတွေအကုန်စားပြီးတော့တခါအာသိတယ်လို့ပြောတယ်။မှန်ပါသဘောညစ်တယ်။သဘောညစ်သေးတာ။အဲ့ဒါဘာကြောင့်သေးတာလဲ။အကုန်စားလို့။မှန်ပါအကုန်စားလို့ပါဗျာ။အကုန်စားသေးရော။မှန်ပါဗျာ။တော်ရုံစစ်စားမှဘောတကာကြီး။မှန်ပါတန်ရုံပါဗျာ။တန်ရုံစားဖို့။မှန်ပါ။နင်လာလားစားအာသိမဲ့။မှန်ပါဗျာ။တကာကြီးသိညာစားလား။မစားပါဗျာ။သိစားလား။မစားတော့ပါဗျာ။မစားနဲ့။မှန်ပါ။အာခွက်တယ်။အာထွက်လို့ရှိရင်သုတကာပုံနာမှန်ပါအဲ့ဒါသုတကာပုံနာဟာဘာလဲတော့လောဘကြီးနဲ့စားရမှန်ပါတက္ကရာဘာပိမဝါယမင်းကြီးလားပိမဝါယမင်းကြီးအဖေလားဝေသန်ကြီးအဖေလားဝေသန်ကြီးအဖေမှန်ပါဝေသန်ကြီးအဖေကနေပြီးမိတွေပါဒီကိုတက္ကရာကိုရွေးယူတော့တက္ကရာသူ့ကိုတွဲမွေးတာစီစီပတ်ထောထောင်းတွေအကုန်လုံးကျွေးလိုက်တာလောဘတွေအကုန်ကျွေးတာအဲ့တော့မစားဘူးတဲ့အစာတွေမြင်းစားတာကို
မခါတဲ့သဘောနဲ့သွားရောသဘောနဲ့သွားတော့အာရှင်ရောမှန်ပါဗျာနော်မှန်ပါအဲ့ဒါတရားကြီးမင်းမစားနဲ့မှန်ပါတတိယကြည့်နေရတော့ဖိုးပိန်ကစိတ်ညစားလိုက်မလားဟာစိတ်ညစားလိုက်မလားဆိုတော့တော်သေးရဲ့မသိမစားလို့ဖိုးပိန်သိရှိပါတယ်သူလည်းအသိရှိသွားလို့တော်သေးရဲ့ဖိုးပိန်စိတ်စားလို့ရှိလို့ကျင်တရားကြီးအာရှင်ပါမှန်ပါနော်ဖိုးပိန်မစားဝင်ဘူးမှန်ပါအဲ့ဒီတော့တရားကြီးလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ခါသူနိတူစွာမှန်ပါနော်ဓွာရ6ပေါက်6တကားနေပြီးမျက်စိကနေပြီးတော့တကားကြီးလူတကားစစ်စင်ရင်းနဲ့တိုက်လိုက်တဲ့အချိန်ခါမှာတကားကြီးမျက်စိပေါက်ကနေပြီးပြိဿသမုပ္ပခန္ဓာ၅ပါးလဲနေတဲ့တရားဟာခန္ဓာ၅ပါးရှိသေးလားရှိတော့ပါဗျာလဲသွားလားရမပေါ့လားရပါပါဗျာခန္ဓာ၅ပါးရသွားပြီမှန်ပါဗျာဘာခန္ဓာ၅ပါးရသွားလဲဆိုတော့ဘာခန္ဓာ၅ပါးရနေလဲဘယ်ခန္ဓာ၅ပါးအလေပြောက်သွားလဲဥပါဒခန္ဓာ၅ပါးထုတ်သွားပြီ။ဓမ္မခန္ဓာ၅ပါးရနေပြီ။မျက်စိပေါက်လာ။ကဲဓမ္မခန္ဓာ၅ပါးကဘယ်လိုလဲ။မြင်လိုက်တာကဖောက်ပြန်တဲ့သဘောလေး။အဲမြင်လိုက်တာဝေဒနာမြင်တယ်။ဝေဒနာမြင်တာယူပဲခန္ဓာ။ဝေဒနာရဲ့လို့ခံစားတဲ့ဝေဒနာခန္ဓာကိုခံစားကြဝေဝေဒနာခန္ဓာ။ဝေဒနာပဲလို့ပညာပိတ်တဲ့သင်ရဲ့ခန္ဓာ။ဝေဒနာကိုဆွလန်းနေတဲ့သင်္ခါရခန္ဓာ။ဝေဒနာရဲ့လို့ခံစားကြဝိညာဉ်ခန္ဓာ။အဲဒါဓမ္မခန္ဓာ၅ပါး။မှန်ပါပါဗျာ။မြင်လိုက်ရင်တည်းဒီဝေဒနာခန္ဓာပဲ။ဝေဒနာခန္ဓာ၅ပါးဓမ္မခန္ဓာဓမ္မခန္ဓာ၅ပါးနော်အဲ့ဒါပါလေတဲ့ဥပါဒခန္ဓာ၅ပါးတွေလဲသေးလားမလဲတော့ပါဗျာအလဲရမသွားဘူးလားအလဲရသွားပါဗျာအလဲရသွားပြီမျက်စိပေါက်ကနေပြီးအလဲရသွားပြီနားပေါက်ကလည်းအလဲရအောင်မယ်နားနဲ့အသားနဲ့ကြားလိုက်တဲ့တခါကြီးမျက်စိပေါက်ကနေပြီးတော့ဝေဒနာခန္ဓာနားနဲ့ပတ်တယ်အလားနဲ့နားနဲ့ထိမှန်လိုက်တဲ့အနာအချင်းရုပ်နဲ့အသားရုပ်နဲ့ทีมมาไล่แต่เชิงกายกอีลักษณะน่ะฟัดมาๆอ๋อยกอีสมมุติอ่ะอาจารย์ยกว่าติอาจารย์ยกว่าเจลาไล่โกลาไล่ควยตันจาไล่วัดตันจาไล่เบลาอศีวิปริณามาอศีเปี่ยวสุไปแล้วผ่องเปลี่ยนนี่แต่ตบเว้ยมาๆผ่องเปลี่ยนตัดแต่ตบลักษณะน่ะฟัดมาๆครับเนาะตายาอาจารย์หมอกูตายาไล่มาโตลุมาๆอาจารย์หมอมาจาไล่แต่คาดอลาขึ้นบ่มาโตลุมาๆผ่องเปลี่ยนตัดแต่ตบลักษณะน่ะฟัดไล่มาๆไอ้เหรอဟုတ်ပြန်တဲ့သဘောလက္ခဏာနဲ့သတ်လိုက်တော့အသာရုပ်ပေါ်ကနေပြီးတော့ရုပ်ဣသာမင်းညလက္ခဏာနဲ့သတ်လိုက်တယ်။မှန်ပါ။မြင်လိုက်တဲ့အသိရုပ်ပေါ်ကနာဣသာမင်းညလက္ခဏာနဲ့သတ်လိုက်တယ်။မှန်ပါဗျာ။အဲ့တော့အသာရုပ်ပေါ်မှာတခါကြီးမဲ့ကြီးစပါအကျိုးတရားမျက်မှောက်ပြုလိုက်။မှန်ပါဗျာ။ဒေင်းကမဲ့ရပါဗျာ။မှန်ပါပါဗျာ။နှလုံးသွင်းလိုက်နှလုံးသွင်းမှနေဒေင်းကမဲ့ဒေင်းကမဲ့ဒေင်းကမဲ့မဲ့ဟာဒေင်းကရတော့ဒေင်းကနေပြီးတော့လုတ်ပါများလာတော့အနုလောမတရားကစိတ်လာ။မမမမကြီးကောင်းတော့စိတ်လာမမစိတ်လာတော့ဟိုဘက်ကနဲ့ကူကနေကြတော့သမုတ်စီတာအတခါတစီပြီးသွားရောအေကက်ခလာသိပြီးသွားမဖြစ်တော့ဘူးမမရှင်းကပြင်းရမလဲဖြစ်ဘူးနောက်ကပရမတ်ဖြစ်တယ်မမရှင်းကလက်ဝတော်ကရှင်းကပြင်းရနောက်ကပရမတ်မမလက်ဝတော်ကမိမ့်မမြင်လိုက်မမဒါသဘောပေါက်အောင်လို့တခါတကမာကြီးစိတ်ကိုပြောတာဥပဒေရှိလာတဲ့ပုံလေးကိုမမလက်ဝတ်စိတ်ကလေးကတော့မသမာဓိအားနေတဲ့အချိန်ကတည်ငါဘာဟန်ကိုမမတည်ငါပြစ်တော့ပါနေသတ်မမမြင်လိုက်တဲ့အချိန်စိတ်ကလေးကနေပြီးတော့မြင်လိုက်တဲ့ခါကြီးမမမြင်လိုက်တဲ့ခါမိမပဲရောက်ကြမယ်ဒီလိုမြင်ကြမမနောက်မြင်မြင်လိုက်မမမိမပုံအချင်းရုပ်အချင်းရုပ်နဲ့တက်ခဲ့လိုက်တဲ့ခါဘန်းဆိုရက်လိုက်တယ်ရက်ပြီးမှနာကခံစားလိုက်တယ်ခံစားမှုတော့ဝေဒနာပဲလို့ဆိုတော့ဒီကမိမရုပ်ရောက်ကြရုပ်ခွင့်ဝဲရုပ်ဆိုတဲ့ဥပါဒာရုပ်ကိုထုတ်သွားခန္ဓာအချင်းလဲနေတာရှိသေးလားရှိပါပါဗျာထုတ်သွားပြီမမဗျာအဲ့ဒါသိနာမယ်နောက်စိတ်ကသတ်ပါလိုက်မမလက်ဦးစိတ်ကချင်းစိတ်ကအဝိဇ္ဇာမမနောက်ကဝိဇ္ဇာမမလက်ဥကဥပါဒာယုတ်ကဖြစ်ပြတဲ့စိတ်မမနောက်ကမက်စိတ်မမဗျာခြင်းစိတ်ကဖြစ်ပြမမနောက်ကမက်ဆိုတာအဲ့ဒါဖြုတ်မမဗျာသဘောပေါက်ပါသဘောပေါက်မယ်သဘောပေါက်ပါအသေးစားစိတ်ပြောတာမှသဘောမပေါက်လေနေပေါ့မမဗျာသိတာပြောတာမှသဘောမပေါက်နေသိတာပြောတော့အဲသိတာပြောနေတာသဘောပေါက်လို့ပြောတာနော်အဲ့ဒါစိတ်စိတ်ကဖြစ်ပြနောက်ကမဲ့ဆိုတာအဲ့ဒီဟာမှန်ပါဗျာမကြပြောစိတ်စိတ်ဖြစ်ပြနောက်ကမဲ့ဆိုစိတ်စိတ်ဖြစ်တာပါလေဥပါဒာယုတ်ဥပါဒာစိတ်ကြီးခန္ဓာ၅ပါးပြိဿသဘောပါလဲနေတာဟိုတယ်ဥသိဝင်မှန်ပါဖြစ်ပြနေတာဥပါဒာဖြစ်ပြီးလဲနေတာခန္ဓာ၅ပါးအစဉ်ဖြစ်နေတာအဲ့ဒါဖြစ်ပြအဲ့ဒီဖြစ်ပြနေတဲ့စိတ်ကိုဖြစ်ပြနေတဲ့ခန္ဓာ၅ပါးကိုနောက်ကမဲ့စိတ်ကနေရာဝင်ယူလိုက်မှန်ပါစိတ်စိတ်ကိုစိတ်စိတ်ဥပါဒာစိတ်ကိုနောက်ကမဲ့စိတ်ကအသာထိုးလိုက်မှန်ပါနော်ဝေဒနာပဲခံစားမှုတော့ဝေဒနာပဲဆိုတော့ထုတ်သွားထုတ်သွားပါအဲ့တော့နားနဲ့အသာနဲ့ကြားလိုက်တယ်တခါကြီးမှန်ပါလက်ဦးရောစိတ်ကလေးကမရှိတဲ့ဥပါဒါစိတ်ဖြစ်သွားတဲ့ခွေးစားဝက်စားပဲလို့ဒီပညာပါသွားတယ်မှန်ပါအဲ့ဒါဥပါဒါစိတ်မှန်ပါခန္ဓာ၅ပါးအစဉ်ဖြစ်သွားတဲ့စိတ်အဲ့ဒီခန္ဓာ၅ပါးအစဉ်ဖြစ်သွားတဲ့စိတ်ကိုနောက်စိတ်ကလေးလိုက်မှန်ပါနောက်စိတ်ကလေးဩအသာရုပ်နဲ့နားအကြည့်ရုပ်ထိမှန်လိုက်တာထိမှန်လိုက်တဲ့အချိန်ကခွေးစားဝက်စားပဲစားကြက်စားအစင်ပြောင်းတွေ့ပြီးတော့ဖောက်ပြန်တတ်တယ်အတန်ကလည်းဖောက်ပြန်နေတတ်တယ်သဘောပဲမှန်ပါခွေးလာဝက်ဆံပဲဆံကျက်တာမဟုတ်မှန်ပါအစင်ပြောင်းတွေ့ပြီးဖောက်ပြန်တဲ့သဘောနဲ့ခဏလာရှိတယ်မှန်ပါ
ါပါ။ဤစိတ်ကခွေးတော်ဝက်တော်ပဲလားဆိုတဲ့အဝိဇ္ဇာစိတ်ဥပါဒံခန္ဓာငါးပါးလဲနေတဲ့စိတ်တွေဖြစ်ပျက်နေတဲ့စိတ်ထုတ်ပါဘူး။မှန်ပါဗျာ။နောက်ကမက်စိတ်ကနေပြီးရုပ်ဥဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးကကာယသတိကနေရာဝင်ယူလိုက်။မှန်ပါ။ကာယသတိကနေစက်လိုက်။မှန်ပါ။စက်လိုက်တော့တကကြီးခန္ဓာငါးပါးလဲနေတာထုတ်တော့လား။ထုတ်သွားပါလေခင်ဗျာ။ရုပ်ဥစ္စာနေရာလက္ခဏာကနေရာဝင်ယူလိုက်။မှန်ပါဗျာ။ဤစိတ်ကဥပါဒစိတ်ဖြစ်ပျက်သွားတဲ့စိတ်ကိုနောက်ကဖောက်ပြန်တဲ့သဘောလက္ခဏာလေးကနေရာဝင်ကြ။ဤစိတ်ကဖြစ်ပျက်တာကဥပါဒံရုပ်ဥပါဒခန္ဓာငါးပါးလဲတာဖြစ်ပျက်တဲ့စိတ်။မှန်ပါဗျာ။ဖြစ်ပျက်သွားပြီလေ။မှန်ပါ။လဲသွားပြီလေ။ပရိစ္ဆေသဘောကလဲသွားပြီ။အဲ့ဒါဖြစ်ပျက်ခေါ်တယ်။မှန်ပါ။နောက်ကမက်စိတ်ကဘာလဲတဲ့ဖောက်ပြန်တတ်တဲ့သဘောလေးကိုသိလိုက်တာကမက်စိတ်။မှန်ပါ။မက်ဒီဖြစ်ပါအကျိုးတရားရတယ်။မှန်ပါ။ဒေင္ကမက်ဒီဖြစ်ပါအကျိုးတရားရတာ။အဲ့ဒီလိုနားပေါက်ကနေပြီးဓမ္မကြီးကြီးဒီလိုနှလုံးသွင်းနေပြီဆိုလို့ရှိရင်လက်ခမောင်းခတ်တော့လောကကြီးစောတော့မကြီးတည်နေ။မှန်ပါပါဗျာ။နော်မဲကြီးဖြစ်ပါကအကျိုးတရားရပြီလို့တတိတမ။မှန်ပါပါ။မျက်စိပေါက်ကလည်းမဲကြီးဖြစ်ပါကအကျိုးတရားရပြီလို့တတိတမ။မှန်ပါ။ငါပြတော့မှဒီမဲ့လူပြည်ကြီးငါမလာတော့ဘူးလို့တတိတမ။မှန်ပါပါဗျာ။အကျိုးတရားကြီးဆုံးကုန်ပြီ။မှန်ပါပါဗျာ။ဥပါဒနာရုပ်ဖြစ်နေတဲ့အတိတ်ကပြုတ်ထားတဲ့ကံသမုဒ္ဒယသစ္စာကြောင့်အကျိုးတရားခန္ဓာ၅ပါးထုတ်သွားပြီ။မှန်ပါဗျာခန္ဓာ၅ပါးချုပ်သွားတော့နတ်သက်ခါဒီခန္ဓာ၅ပါးပြတ်ပြောင်းမလားဖြစ်သွားပါဗျာဒီခန္ဓာ၅ပါးပြတ်သွားရင်နတ်သက်အတိတ်ကပြတ်ပြောင်းမလားဖြစ်သွားပါဗျာခရီးကပြတ်သွားရင်နတ်သက်အတိတ်ကမဖြစ်ဘူးတဲ့မှန်ပါပါမျက်စိပေါက်ကနေပြီးဥပါဒံခန္ဓာ၅ပါးမဖြစ်လို့ရှိရင်ပြတ်ကုန်ပြီဆိုလို့ရှိရင်နတ်သက်ခန္ဓာ၅ပါးဥပါဒံခန္ဓာ၅ပါးပြတ်ပြောင်းမလားဖြစ်သွားပါဗျာအရိယသူတော်ကောင်းများကပြတ်နေတဲ့ခန္ဓာကိုဖြစ်တဲ့အတိတ်ကဖြစ်တယ်ဆိုတဲ့ဥစ္စာအလကားပြောတာဘယ်တော့မဖြစ်ဘူးမှန်ပါမဖြစ်တော့ပါဗျာဥပါဒံခန္ဓာ၅ပါးပြတ်သွားရင်နတ်သက်ဥပါဒံခန္ဓာ၅ပါးပြတ်ပြောင်းမလားဖြစ်သွားပါဗျာမျက်စိပေါက်ကနာဘောက်ကဥပါဒခန္ဓာ၅ပါးဖြစ်နေတာဥပါဒခန္ဓာ၅ပါးပြည့်ပြီးဒါကြီးရဓမ္မခန္ဓာ၅ပါးဖြစ်နေတော့ဥပါဒခန္ဓာပြန်မဖြစ်တော့ပါဗျာမဖြစ်တော့ဘူးအဲနာဘောက်ကလည်းဒီမှာဖြစ်ပြတဲ့စိတ်ကိုနောက်မက်စိတ်ကနေရာဝင်းနေတာဒီမှာမက်စိတ်မက်စိတ်တို့ဆိုတာပြောရတဲ့ဥစ္စာမက်ကြီးဖြစ်ပါကိုပြောတာမက်ကြီးဖြစ်ပါအကျိုးတဲ့ကျတော့ကြားလိုက် message message ဆိုတော့ message ပြပါပြောတာမှန်ပါဗျာ message ပြပါအကျိုးတရားရလို့ message ကြားတယ်လို့ပြောတာမှန်ပါဗျာ message ပြပါမှာအကျိုးတရားမှမရလို့ရှိလို့ရှိရင်တချို့ကပြောလို့ပြောတာရှိတယ်မိတ်နေတာနဲ့ဒါမက်ခေါ်တယ်မဟုတ်ဘူးမိတ်နေတာမောဟမှန်ပါမိတ်နေလို့ရှိရင်မောဟကမှတ်တော့တစ်ဖြစ်ချက်မှတ်မှန်ပါမိတ်နေ message ပြပါအကျိုးတရား message ဆိုတာ message ပြပါမှန်ပါဗျာ message ပြပါအကျိုးတရားငါရပြီဆိုရင် message ကြားပြီလို့ဒါတစ်ဖြစ်ချက်မှတ်ငါမက်ဝင်သွားပြီလို့ဒါတစ်ဖြစ်ချက်မှတ်မှန်ပါနော်မျက်စိဘောက်ကနေပြီးတော့ဝေဒနာခန္ဓာခံစားမှုသဘောဝေဒနာပဲလို့ဒီငါမက်ဆေ့ချ်ကြပြီလို့မက်ကြီးဖြစ်ပါအကျိုးတရားရပြီလို့တတိချမှတ်မှန်ပါပါစိတ်ကဖြစ်ပြနောက်ကမဲ့ဝင်ပြီမှန်ပါနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါမှလည်းပဲသူနည်းတူသွားပဲအသာကြားလိုက်တဲ့အချိန်ကအော်အစင်ပြလက်ဦးစိတ်ကလေးရတော့တကကြီးခွေးဆောင်ဝက်ဆောင်ပဲလားကျေပန်တကမအသာဆိုတော့အဝိဇ္ဇာစိတ်ဖြစ်ပြနောက်ကနေပြီးဖောက်ပြန်တတ်တဲ့သဘောလေးကမက်ဆေ့ချ်မှန်ပါဒီစိတ်ကခွေးနာဝက်တော့ပဲဖြစ်ပြတဲ့ဥပါဒစိတ်အဲ့ဒီဥပါဒစိတ်ကိုနောက်ကလက္ခဏာစိတ်ကနေပြီးတော့ဖောက်ပြန်တတ်တဲ့သဘောလက်တရားလေးကဝိညာဉ်ဝင်ယူလိုက်မှန်ပါဒီစိတ်ကဖြစ်ပြတော့မဲ့အနတ်နဲ့နှာခေါင်းနဲ့ထိမှန်လိုက်တကားမှုလိုက်တာသိလိုက်တာလို့လည်းဟိုကသိလိုက်သေးတယ်အဲ့ဒါဥပါဒခန္ဓာ၅ပါးပြိစ္ဆာသဘောပါဥစိန်ဝင်လဲတာခန္ဓာ၅ပါးလဲတာအဲ့ဒီလဲနေတဲ့ဖြစ်ပြနေတဲ့စိတ်တွေဥပါဒခန္ဓာ၅ပါးဖြစ်တဲ့စိတ်တွေကိုနောက်ကနေပြီးတော့ဖောက်အနတ်ရုပ်ကဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးကိုသိလိုက်တာကမက်စိတ်မှန်ပါဒီစိတ်ကဖွေးဖွေးတဲ့သင်းနဲ့ဆိုင်နေလို့ဒီတာဥပါဒစိတ်တွေပြိဿမုပ်ပါလဲသွားတာမှန်ပါလဲနေတာမှန်ပါနောက်ကဖောက်ပြန်တတ်တဲ့သဘောတက္ကနာလေးသိလိုက်တာကမက်စိတ်မှန်ပါဒီစိတ်ကဥပါဒစိတ်ထုတ်သွားပြီမှန်ပါခန္ဓာငါးပါးချုပ်မတော့ဘူးလားထုတ်သွားပါပဲခင်ဗျာဒီစိတ်ကဥပါဒခန္ဓာအဲ့ဒါလည်းနာကိုက်မှာတတိငါမက်မှန်ပါမျက်စိကမြင်လိုက်ရင်တတိငါမက်မှန်ပါဥပါဒဏ်ကိုဆက်ဆက်ပြေတာမှန်ပါအဲ့ဒီလိုအလိအကျင့်လုပ်နေရတယ်အနိစ္စဝတိဘောလုံးနေရတယ်။ဒီကနေ့ဆွေးဆွေးကြမှာငါတို့တော့အနိစ္စဒုက္ခအနတ္တလုံးဝလုံးမရဘူးယော။မှန်ပါဗျာ။ရမယ်ဗျာခင်ဗျာ။အလွယ်လွယ်ပြောတဲ့ပုံကိုယ်တည်းကဘာမှလည်းမသိဘူး။လွယ်လွယ်ပြောတဲ့ဒီကနေ့ဆွေးဆွေးမှာအနိစ္စဒုက္ခနဲ့သိလိုက်ပြီးတာပေါ့။အနိစ္စဒုက္ခဘာလဲဆိုမေးလိုက်လို့ရှိရင်ခက်သေး။မှန်ပါ။အပြောအနိစ္စဒုက္ခ။မှန်ပါ။ပြောတဲ့အနိစ္စဒုက္ခအနတ္တဒါပဲသိကြတယ်။မှန်ပါ။နော်အဲ့တော့သဘောအနိစ္စသဘောဒုက္ခသဘောအနတ္တသိနေပေါ့အနခဲရင်။ခင်ဗျာ။နှကောင်းပေါက်ကလည်းတခါကြီးအဝိဇ္ဇာနဲ့ဝိဇ္ဇာမှန်ပါအဝိဇ္ဇာနေရာကိုဝိဇ္ဇာကနေရာဝင်လိုက်တယ်ပြစ်စိတ်ကဖြစ်ပြနောက်ကမဲ့ဝင်သွားပြီမှန်ပါတည်ငါမဲ့ရသွားပြီလျာနဲ့ရလာတဲ့စားလိုက်တဲ့အချိန်ခါမှာဖိုးပိန်စားနေတာစားနေပြောပြမှန်ပါဖိုးပိန်တဲ့ဦးစားလိုက်တဲ့ရှင်းစိတ်ကလေးကနေပြီးတော့တခါတည်းကိုစားလိုက်တဲ့အချိန်ခါမှာအချိုးလေးတော့လည်းချိုးတယ်မှန်ပါကောင်းရှင်ပေါင်းလေးစားလိုက်တော့စီးတယ်မှန်ပါဗျာကောင်းရှင်ပေါင်းဒီတိုင်းစားလိုက်တော့ပေါ့ပြည့်ကြီးမှန်ပါစိတ်ကြီးဖြစ်နေတော့မှန်ပါပေါ့ပြည့်ကြီးနာတော်လေးတို့လိုက်ရင်တော့စလို့ညှပ်သွားမယ်။မှန်ပါ။နာနဲ့ဟာနဲ့ပေါ့တယ်ဟာနဲ့ရောက်လိုက်ရင်သမာ
သဘာဝကျသွားပြီအဲ့ဒီတော့အဲ့ဒီခန္ဓာငါးပါးစိတ်စိတ်ကလေးကဖြစ်လိုက်ပြီနောက်စိတ်ကလေးကဖိုးပိန်လိုက်ပြီအဲ့ဒီကောင်းတာမဟုတ်ထူရတယ်မဟုတ်ငန်တာလည်းမဟုတ်မကောင်းမှုရလို့မဟုတ်ပေါ်တာလည်းမဟုတ်ရုပ်ဒီသဘောအရှင်ပြောင်းလဲဖောက်ပြန်နေတယ်စိတ်စိတ်ကဖိုးပိန်လာဖြစ်ပြသွားတယ်ထူတယ်ငန်တယ်မကောင်းဘူးပေါ်တယ်ဆိုတဲ့ဥပါဒခန္ဓာငါးပါးလဲနေတဲ့စိတ်ဖြစ်ပြတဲ့စိတ်နောက်ကဖောက်ပြန်တဲ့သဘောတရားလေးကနေရာဝင်လာမဲ့စိတ်ဒီစိတ်ကဖြစ်ပြနောက်ကမဲ့ဆိုတာအဲ့ဒါစားကြိမ်မှာပြစ္ဆုတ်ပါနေသတ်ဖြစ်တာပြစ္ဆုတ်ပါနေသတိရှိရလိမ့်မယ်စားကြိမ်မှာသတိနော်ပဇတ်ပေါက်ကနေပြီးစိတ်စိတ်ကဖြစ်ပြနောက်ကမဲ့ရသွားပြီးတည်ငါမဲ့ဒီစစ်ပါအကျိုးတရားရပြီးဖိုးပိရပါကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကလက်ဥစိတ်ကလေးကတော့တင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာကဲ့လိုက်တာပူလိုက်တာအေးလိုက်တာရားလိုက်တာညောင်းလိုက်တာဆိုတော့ရှင်းစိတ်ကဥပါဒစိတ်ခန္ဓာ၅ပါးအစဉ်ပြိဿသမုပ္ပါလဲကုန်ပြီမှန်ပါဗျာလဲသွားပြီလဲသွားပါလဲနေတဲ့စိတ်ကဥပါဒစိတ်ကြီးဖြစ်ကုန်ပြီမှန်ပါရှင်းနေတဲ့စိတ်ကိုအောင်းအတွေ့ယုံနဲ့အဲကိုအကြည်ယုံနဲ့ထိမှန်လိုက်တဲ့အချိန်ကအစဉ်ပြောင်းလဲပေါက်ပြောင်းတတ်တဲ့သဘောသားရှိတဲ့ပြင်းလာလည်းမရှိ၊ကြောက်လာလည်းမရှိ၊ထုံလာလည်းမရှိ၊အောက်လာလည်းမရှိ၊ကြိုက်ချလည်းမရှိ၊ပူလို့မရှိ၊အေးလို့မရှိ၊ပေါင်လည်းမရှိ၊ပြင်းမလည်းမရှိအစဉ်ပေါက်ပြန်းတတ်တဲ့သဘောသားရှိဆိုတော့ခေစိတ်ကဖြစ်ပြသွားတဲ့စိတ်နောက်ကပေါက်ပြန်းတတ်တဲ့သဘောကနေရာဝင်ယူလိုက်တဲ့မက်စိတ်မက်စိတ်ကပါအကျိုးတရားရမက်စိတ်မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလက်ဥစိတ်ကလေးကတော့ကောင်းတာပေါ်လာရင်ကောင်းတယ်မကောင်းတာပေါ်လာရင်မကောင်းဘူးလေလို့သိလိုက်တာကဖြစ်ပြသွားတဲ့စိတ်မှန်ပါခန္ဓာငါးပါးလည်တဲ့စိတ်မှန်ပါဗျာသက်တယ်နိမှန်ပါနော်အဲ့ဒီစိတ်ကိုနောက်စိတ်ကလေးကလိုက်ပြန်နေမှန်ပါကောင်းတာလည်းမရှိဆိုတာလည်းမရှိမှန်ပါအစီပြောင်းလဲဖတ်ပြန်တတ်တဲ့သဘောလက္ခဏာပါရှိဆိုတော့ရှင်းစိတ်ကဖြစ်ပြတဲ့စိတ်နောက်ကမစိတ်ကနေရာဝင်ယူလိုက်ပြီမှန်ပါနော်မျက်စိပေါက်တာရှင်းစိတ်ကဖြစ်ပြနောက်ကအမဲနှာခေါင်းနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကလည်းအသံကြားကြိမ်မှာရှင်းစိတ်ကဖြစ်ပြနောက်ကအမဲနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကရှင်းစိတ်ကဖြစ်ပြသွားတဲ့အချိန်နောက်ကမစိတ်လျာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကရှင်းစိတ်ကဖြစ်ပြသွားတဲ့ဥပါဒံစိတ်နောက်ကမစိတ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကရှင်းစိတ်ဥပါဒစိတ်ဒီခန္ဓာငါးပါးအစဉ်ဖြစ်သွားတဲ့စိတ်ကဥပါဒစိတ်တရားဖြစ်ပြဲ။နောက်ကနေတကားလည်းရုပ်လက္ခဏာကနေရာဝင်ယူတာကမဲ့။ဒီစိတ်ဖြစ်ပြဲနောက်ကမဲ့ဆိုတတိလတတိလဒီအသိလေးရှိတော့တတိလတတိလဒီနေတိုင်းပြပါသီလာ၅ပါးသီလာနေတိုင်းဥပုသ်ဆောင်တာနဲ့မတူတော့ဘူး။တတိလအကြီးကြီးရလိုက်ဒီကအပယ်လွတ်နေပြီ။ဟိုဟာကပြပါသီလာပြပါသီလာခံပြီးတဲ့ဥပါဒါမှမပြုတ်ခွဲနဲ့ဒိဋ္ဌိမှမပြုတ်ခွဲနဲ့အပယ်မလွတ်ဘူး။အဲ့ဒီသီလကအပယ်လွတ်တယ်သဘောသီလအဲ့ဒီသဘောသီလသဘောတတိမှန်ပါလေအဲ့ဒီဟာကအပယ်လွတ်တယ်ဗျာအဲ့ဒါကစိတ်သာချတော့ဗျာလောကကြီးကျော်ပြည့်ကြီးနေဗျာနေရာတကာတော့ရှင်လဲကျော်ပြည့်ကြီးနဲ့ဖြေဗျာအဲ့ဒီလိုမှမရှိပဲနဲ့ကျော်ပြည့်ကြီးမသေးကြနဲ့ဒီလိုမရဘူးနော်အဲ့ဒါဇွာရ6ပေါက်ဆက်တကားကနေပြီးတော့မဲကြီးချစ်ပါအကျိုးတရားငါရပြီဆိုတော့သိပြီမှန်ပါပါဗျာနေလိုက်တိုက်မဲကြီးချစ်ပါမမဒီလာမယ်ကသမားကြီးမယ်ကပညာမယ်ကအကုသကံယုကုသကံယုနှစ်ပါးကသွပြီးပြီမမကာဏကာမရှိတော့ဘူးမမအောက်တန်တော်မှာအောက်ကံယုကြီးအကုသကံယုနဲ့ကုသကံယုကံယုတွေကပြာကျသွားပြီမမဒီကံယုတွေပြာကျသွားပြီဆိုနောက်ထပ်ဒီကံယုအတိတ်တဖာဖြစ်ဦးမလားမဖြစ်တော့ပါဗျာပြတ်သွားတဲ့ယုနောက်ထပ်အတိတ်တဖာမဖြစ်ဘူးတော့ဘုရားဟောတာမမမျက်စိသွားရပြစ္ဆုတ်ပန်နဲ့အကုသကံနဲ့ကုသကံယုနှစ်ပါးပြာကျသွားပြီဒါကြောင့်မလို့စာအလိုကအကုသကကုသကနှစ်ပါးပယ်ရင်မဲ့လို့ပြောတယ်မှန်ပါပါဗျာအကုသကနဲ့ကုသကပယ်တာဘယ်လိုပယ်ဖို့ပယ်နည်းတယ်လို့ပြောပါပြောလို့မေးလိုက်လို့ရှိရင်သေရင်ကမျက်စိဓာရလာနေပြီမိမရဲလို့မမြင်နဲ့ကုသကယုံယောက်ျားကိုမမြင်နဲ့ကုသခေါ်ရောသမုတ်တဲ့ကုသကယုံဘုရားရဲလို့ခေါ်ရောသမုတ်တဲ့ကုသကယုံကျွေးတော်ဘုရားရဲလို့ခေါ်ရောသမုတ်တဲ့ကုသကယုံအဲခွေးရွက်တဲ့နွားရကျဲ့ရလို့ခေါ်ရသမုတ်တဲ့အကုသကံယုတ်အဲဒီအကုသကံယုတ်ကုသကံယုတ်နှစ်ပါးပြာကျသွားပြီမှန်ပါပါအဲဒါကြောင့်မလို့အကုသကံကုသကံနှစ်ပါးပယ်သတ်တာမှမဲ့လို့ခေါ်တယ်မှန်ပါပါဒါကပယ်သတ်တယ်မျက်စိပေါက်ကနေပြီးတော့ငါနာလက္ခဏာနဲ့ပယ်လိုက်ပြီမှန်ပါနာပေါက်ကနေပြီးရုပ်လက္ခဏာနဲ့ပယ်သတ်တယ်မှန်ပါဗျာနာလက္ခဏာနဲ့ဆက်လိုက်တယ်နာပေါက်ကအသာဤရုပ်ပေါက်ကိုရုပ်လက္ခဏာနဲ့ဆက်တယ်နှာခေါင်းပေါက်က
အနယုတ်ကိုယုတ်လက္ခဏာနဲ့ဖလိုက်တယ်။လျာပေါက်ကစားလိုက်မှယုတ်လက္ခဏာနဲ့ဖလိုက်တယ်။ကိုယ်ပေါက်မှထိလိုက်မှယုတ်လက္ခဏာနဲ့ဖလိုက်တယ်။မနောပေါက်မှသိလိုက်မှယုတ်လက္ခဏာနဲ့ဖလိုက်တယ်။ငါထွာရကယုတ်လက္ခဏာနဲ့သိလိုက်တယ်ကာယသတိ။မှန်ပါပါ။မျက်စိပေါက်ကပြစ္ဆုတ်ပါမြင်လိုက်တဲ့အချိန်ကဝေဒနာသတိ။မှန်ပါပါ။ဝေဒနာသတိကနာ။ကာယတတိကယုတ်ယုတ်နဲ့နာမဲ့ရှိတယ်တိတိပါလားမရှိဘူးမှန်ပါပါဗျာဒါလည်းရှိဘုရားကဟောတာတမိမမရှိယောက်ျားမရှိခွေးမရှိဝဲမရှိနားမရှိရေမရှိတောမရှိတောမရှိဘာရှိလဲမျက်စိဘက်ကဝေဒနာရှိတယ်မှန်ပါပါခံစားမှုကဝေဒနာရှိတယ်မှန်ပါဗျာအဲ့တော့ဝေဒနာသာရှိခံစားမှုကဝေဒနာရှိငါမြင်လေးလားမြင်ပါဗျာမိမရှိသေးလားမိမမရှိပါဘူးယောက်ျားရှိသေးလားယောက်ျားမရှိပါခွေးရှိသေးလားခွေးမရှိပါဘူးဝဲရှိသေးလားဝဲရှိပါခံစားမှုကဝေဒနာပဲရှိမှန်ပါပါဗျာနော်ဥပါဒနာယုတ်တွေဆုံးမနေဘူးလားဆုံးနေပါဥပါဒနာယုတ်တွေပြာကြမပေါ့ဘူးလားပြာကြပါဘာအကုသိုလ်ကံယုတ်လည်းဥပါဒါမဲကုသိုလ်ကံယုတ်လည်းဥပါဒါမဲအဲအကုသိုလ်ကံကုသိုလ်ကံနှစ်ပါးဟာပယ်လိုက်ပြီဆိုတာအဲ့ဒါပဲမှန်ပါပါနော်မျက်စိဘောက်ကအကုသိုလ်ကံကုသိုလ်ကံအောက်တန္တရာပယ်လိုက်ပြီမှန်ပါပါဗျာနားဘောက်ကနေပြီးရှားလိုက်တဲ့အချိန်ကမှအကုသိုလ်ကံကုသိုလ်ကံပယ်လိုက်ပြီမှန်ပါဗျာအကုသိုလ်ကံယုတ်ကုသိုလ်ကံယုတ်မဖြစ်တော့ဘူးမဖြစ်တော့ပါဓမ္မအံကြားသေးလားမကြားတော့ပါဗျာဒကသံယောမကြားတော့ပါဖုံးကြီးသံယောမကြားတော့ပါကြီးသံယောကြားတော့ပါခေါင်းလောက်သာရောကြားတော့ပါလေးမျိုးသာရောကြားတော့ပါဗျာမကြားတော့ဘူးနော်မှန်ပါဗျာမကြားတော့တကကြီးအကုသိုလ်ကခွေးသာဝက်သာရောမကြားတော့ပါခွေးသာဝက်သာဆိုတော့အကုသိုလ်ကရုပ်မှန်ပါပါဓမ္မအတန်တကအတန်ဆိုတော့ကုသိုလ်ကရုပ်အဲ့ဒီအကုသိုလ်ကကုသိုလ်ကရုပ်ပေါ်သေးလားမပေါ်တော့ပါပြာကျသွားပြီမှန်ပါနောက်တာအဲ့ဒီအကုသိုလ်ကကုသိုလ်ကရုပ်ပြပီအတိတ်ကဘာပြောမလားဖြစ်နိုင်တော့ပြသွားတယ်ယုံနောက်ထပ်အတိတ်ကဘာမဖြစ်ဘူးဆိုတာဖျားပြောတာအဲ့ဒါမှန်လားပါဗျာမဖြစ်မှတော့ဖျားတကားမှန်ပါဗျာပြသွားတယ်ယုံဟာနောက်ထပ်အတိတ်ကဘာမဖြစ်ဘူးတဲ့အဲ့ဒီလိုပြသွားပြီဆိုနားပေါက်တယ်မျက်စိပေါက်တယ်နှာခေါင်းပေါက်တယ်အဲ့ဒီလိုအကုသိုလ်ကံယုံကုသိုလ်ကံယုံမပေါ်တော့ဘူးဆိုရင်လက်ခမောက်ခပ်ပြီးတော့ဒကမအကြီးတွေဒီမဲ့ဒကမအကြီးတွေဒကအကြီးတွေသာမရှိပေတဲ့ပျော်ပျော်ကြီးနေမှန်ပါဗျာနော်မှန်ပါသာမရှိပြီတော့ပြောင်းလဲနေပေါ့မှန်ပါဗျာဒီမရှိပြီတော့ရေးပါမှန်ပါပြောင်းလဲနေနေပါဗျာပြောင်းလဲပြေးပါဖြစ်တယ်ဗျာမှန်ပါဘုရားတော်မှာကသူရိပုံနတ်ကြီး၆ဆောက်ထားတော့မယ်မှန်ပါလူမရဲကြတဲ့ပုံကတော့ဒီမှာပြေးပါဖြစ်တယ်ဘုရားမရဲတော့မှာပဲမှန်ပါပတလိုက်ပြန်ပတလိုက်ထားလို့ခွေးလို့ပြောတယ်ဖြစ်မှာပဲဒကမာကြီးကဒီအသိနဲ့နေပြီဆိုတော့ပြေးပါဖြစ်တယ်မှန်ပါလာနေရပါဖြစ်တယ်အရှင်းကောင်းပါပေးရှင်းကောင်းမှန်ပါဒီတရားမှမတိလို့ဆိုသိချင်းဆိုရတာမှမှန်ပါဘွာရ၆ပေါက်၆ပေါက်ကနေပြီးတော့မြင်လိုက်တဲ့အပေါ်မှာတတိတရားနဲ့နေကြရမှန်ပါဘာကြောင့်မလဲဥစိန်ဝဲကတော့လဲတဲ့တရားမှန်ပါနော်အဲ့တော့အခုကလဲတဲ့တရားဥစိန်ဝဲမေးလိုက်တဲ့အချိန်ကဒီကနေ့တော့ဥစိန်ဝဲရောက်တော့ရက်တရားမှန်ပါမနေ့ကလဲတဲ့တရားမမအခုလက်ဦးပိုင်းကဟောလိုက်တဲ့ဥစ္စာခန္ဓာ၅ပါးလေးတွေပြေချင်းဆိုးပါပြေချင်းဆိုးမမအဲ့ဒီလိုလဲနေပြီဆိုသိချင်းဆိုးပဲသိရမယ်လားမှတ်တော့မမအခုသိချင်းဆိုးမသိရအောင်မျက်စိထွားရနားထွားရနှာခေါင်းထွားရမျက်စိပေါက်ကနေပြီးဝေဒနာသတိမမပါဗျာနားထွားရကကာယသတိမမပါဗျာကာယသတိဝေဒနာသတိသတိပဋ္ဌာန်တရား၄ပါးရှိတယ်မမနောက်ကာလကြတော့မှစိတ်ဓာတ်သတိနဲ့ဓမ္မသတိနောက်ကာလမှာဟောမယ်အခုကကာယတတိနဲ့ဝေဒနာတတိနဲ့နာယုတ်ကိုအဲအောက်တန္တရာလွတ်ပြီးတော့အကုသိုလ်ကာယုတ်ကုသိုလ်ကာနှစ်ပါးကိုပယ်သတ်စုတ်ပြတ်ပုံရှင်းစိတ်ကဖြစ်ပြက်နောက်ကမဲ့ဝင်ပုံမဲ့ခင်ရှင်းပါအကျိုးတရားကိုမျက်မှောက်ပြုပုံမှန်ပါလားသမုဒိယဒုက္ခနှစ်ပါးချုပ်သွားဖို့သမုဒိယဒုက္ခဆိုတာဘာလဲတဲ့အတိတ်ကာလကလူချမ်းလာလူကျင်တဲ့ဒါနသီလသမထအကြောင်းတရားကစေတနာကအကြောင်းသမုဒိယအခုပြစ်ဆုံးပါလူမိမလူယောက်ျားဆိုတာကုသိုလ်ကာယုတ်ကအကြောင်းဒုက္ခသစ္စာခန္ဓာငါးပါးဒုက္ခသစ္စာနော်အဲ့ဒီခန္ဓာငါးပါးဒုက္ခသစ္စာအကျိုးတရားတွေထုတ်ကုန်ပြီမှန်ပါဗျာနောက်တာဒီအကျိုးတရားထုတ်သွားတော့နောက်တာအစ်တဘာမဖြစ်တော့ဘူးမှန်ပါဗျာမဖြစ်တော့ဘူးဆိုတော့ပညာမြင်သွားပြီမှန်ပါဗျာအတိတ်ကအကြောင်းကဒါနသီလသမထအကြောင်းတရားသုံးပါမှန်ပါအခုပြစ်ဆုံးပါခန္ဓာငါးပါးအကျိုးတရားဒုက္ခသစ္စာငါနောက်တာအကျိုးတရားဒီခန္ဓာငါးပါးလူခန္ဓာငါးပါးအကျိုးတရားမရတော့ဘူးကာယုံမပေါ်တော့ဘူးမှန်ပါကာယုတ်ပေါ်နေရင်မိမယုတ်ပေါ်နေရင်မိမဖြစ်လိမ့်ဦးမယ်မှန်ပါမိမယုတ်ပေါ်နေပြီလေဥပါဒာယုတ်ကိုအကျိုးတရားပေါ်နေတယ်ပေါ်ရင်ဖြစ်မယ်မှန်ပါငါယောက်ျားမမြင်တော့ဘူးယောက်ျားမဖြစ်တော့ဘူးဘုံကြီးမမြင်တော့ဘုံကြီးမဖြစ်တော့ဘူးမှန်ပါနော်ခွေးမမြင်တော့ငါခွေးမဖြစ်တော့ဘူးနွားမမြင်တော့နွားမဖြစ်တော့ဘူးရေမမြင်တော့ရေမဖြစ်တော့ဘူး
ကျောင်းကြီးမမြင်တော့ငါနောက်ကျောင်းမထိုင်ရတော့ဘူးလူတွေဘုရားကြီးမမြင်တော့လူဖြစ်ပြီးတော့ခင်မှုတော့ခင်မှုတော့ကြီးဆောင်ပြီးတော့ကုန်းပြီးဝင့်မချရတော့ဘူးပြောမြေကြီးအခုလောကအခုလောကပယ်လိုက်တယ်ဒါကြောင့်လေတဲ့ဝေဒနာတတိနဲ့ကာယတတိတတိပဌံတရား၄ပါးရှိတဲ့နဲ့ကဝေဒနာနဲ့ကာယဒီအတိနဲ့နေလို့ဒီအတိနဲ့နေတော့မြတ်ပြီမမြတ်ဘူးလားမြတ်ပါပြီအဲ့ဒါကြောင့်အခုလာရောက်တဲ့ဒါရကဒါကရတိတတိတရားမမေ့မလို့မပေါ့မစပဲနဲ့မျက်စိဓွာရကနေပြီးခံစားမှုသဘောဝေဒနာနဲ့သတ်ပါနားပေါက်ကနေပြီးကာယတတိယုံနဲ့သတ်ပါနှာခေါင်းပေါက်ကနေပြီးကာယတတိယုံနဲ့သတ်ပါသားလိုက်ပါပြစ်ထုတ်ပါလျာနဲ့ရာသားနဲ့စားလိုက်တဲ့ခြင်းကဖိုးပိသတလုံးစားလိုက်ပါပြစ်ထုတ်ပါချိုးတဲ့ခြင်းနဲ့ငါနဲ့မသိပဲနဲ့ယုတ်အစဉ်ဝိပရိနာမှာအစဉ်ပြောင်းရဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးနဲ့သတ်လိုက်ပါကိုယ်နဲ့အတွင်းနဲ့ခိမှန်းလိုက်တဲ့သင်္ခါအတွင်းရုပ်ပေါ်ကတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ပူတဲ့ဤတဲ့လုံတဲ့ရွားတဲ့ဆင်းရဲတဲ့ခံစားတယ်လို့မသိပဲနဲ့အရှင်ပြောင်းရွှေ့ဖောက်ပြန်တတ်တဲ့သဘောလက္ခဏာလေးနဲ့သတ်လိုက်ပါမနောနဲ့ဓမ္မနဲ့ပေါင်းဆုံးလိုက်တဲ့သင်္ခါဓမ္မရုပ်ပေါ်မှာကောင်းတယ်ဆိုတယ်လို့မသိပါနဲ့ကောင်းတယ်ဆိုတယ်လို့ပြီးလိုက်လို့ရှင်ရဲ့ဥစိန်ဝင်ထွက်နေနေပြီမနီရနေတယ်ဒီနေ့တော့ရသွားတယ်အဲအဲ့တော့ဓမ္မရုပ်ပေါ်မှာလည်းပဲထုံနည်းလူသွားပဲအဲ့ဒီလိုကာယတတိဝေဒနာတတိနေမယ်ဆိုမျက်စိပေါက်ကလည်းသီလမဲ့ခင်သုံးပါးသမာဓိမဲ့ခင်သုံးပါးပညာမဲ့ခင်နှစ်ပါးအကုသိုလ်ကကုသိုလ်ကနှစ်ပါးချုပ်သွားပြီးပြာကျသွားပြီလို့သိကြပညာမဲ့ခင်မှန်ပါဗျာဧတက္ကရာမျက်စိပေါက်ကနေပြီးတော့ဝေဒနာခံစားမှုသဘောတည်ရှိနေတာကသမာဓိမဲ့ခင်သုံးပါးမှန်ပါဗျာလောဘတောတာမောဟညှိအိနေတာကဘာလဲတဲ့သီလမဲ့ခင်သုံးပါးမဲခင်ဖြစ်ပါကအကျိုးတရားကရပြီလို့တဖြစ်ချမှတ်ကြပါဗျာမှန်ပါပါဗျာနားပေါက်ကလည်းပဲအဲဖောက်ပြန်တတ်တဲ့သဘောလေးကိုသိလိုက်ပြီဆိုလို့ချင်းဖောက်ပြန်တတ်တဲ့သဘောလေးကိုသိကြည့်တာသမာဝါဒနာသမာတိသမာသမာဓိနဲ့ဉာဏ်တော့မှန်ပါအဲဒီအတံပေါ်ကနေပြီးတော့လောဘဒေါသမောဟငြိမ့်အေးနေတာကသီလနဲ့ဉာဏ်တော့မှန်ပါဗျာနော်အကုသိုလ်အတံရုပ်ပေါ်မှာအကုသိုလ်ကံကုသိုလ်ကံနှစ်ပါးကပြာကျသွားပြီလို့သိလိုက်တာပညာမဲ့ကနှစ်ပါးမှန်ပါအဲဒီဓွာရ၆ပေါက်၆ရက်ကနေဖောက်ပြန်တတ်တဲ့သဘောလေးသိလိုက်ပြီဆိုလို့ချင်းသီလနဲ့ဉာဏ်တော့မှန်ပါသမာဓိနဲ့ဉာဏ်တော့မှန်ပါညာမဲ့ကနှစ်ပါးမဲ့ကရှင်းပါအကျိုးတရားကမျက်နှာပြူပြီမှန်ပါဗျာအဲ့တော့မျက်စိပေါက်ကလည်းငြိမ့်အေးပြီမှန်ပါဗျာနားတော်တော့ကအပြင်မကြားမှန်ပါလူမိမ့်မှလူရောက်ကြမဖြစ်မှန်ပါနားပေါက်ကလည်းငါဘယ်တော့မှအောက်သန္တရာမလားမှန်ပါဗျာအထက်သန္တရာနေပြီးငါသမ်းပြီးအပေါ်တက်တော်မယ်မှန်ပါဗျာငါနတ်ဤစည်းစိမ်ကြပြီဆိုလို့ရှိရင်တစ်ဖက်ကဒကမာရီနတ်ဒကမာရီပေါက်ကူဒီ၆သန်းနဲ့ငါစိုးစမ်းတော့မယ်ဆိုတော့မချမ်းသာဘူးလားမှန်ပါဗျာဒီမှာတခါကြီးဘယ်နှယောက်ရှိမင်းမင်းလေးမမပါဗျာလက်ဒီမှာအားကြီးမမပါဗျာဘာကြောင့်လဲအခုတရားနာတာကြည့်လေဘယ်လိုလဲများပဲတက္ကမတွေများပါတက္ကဘယ်မှာရှိလို့လဲမင်းမင်းလေးပါအဲ့ဒါကြောင့်လို့တက္ကကြီးကဒီမှာလူပြေကြတော့လဲဒီမှာတက္ကတွေများတယ်မမပါဗျာဟုတ်အခုတရားနာတဲ့အချိန်တရားထိုင်တဲ့အချိန်ကဓမ္မကြီးမမနတ်ပြေကြတော့လေဓမ္မကြီးပဲမမဒါမျိုးလူပြေကြီးမှာဓမ္မကြီးရှိတယ်မမစစ်တိုက်နေတယ်ဓမ္မကြီးပဲဓမ္မကြီးပါနော်စစ်တိုက်နေတယ်ဓမ္မကြီးပဲဒီမှာတိုက်ပြေကြီးနေတာလေဓမ္မကြီးပဲမမဒီဓမ္မကြီးရှိပြီတော့မမနော်နတ်ပြေကြတော့နတ်တကာတင်းနေပါလားမမနော်နတ်တကာနဲ့ဆိုဒီဓမ္မကြီးကပယ်ပွားကြတယ်ဆိုတော့ခင်းရှားကြီးပဲစဉ်းစားเสียပါစဉ်းစားเสียကြီးပဲမမဒါပယ်ပွားကြတယ်ဓမ္မကြီးပွားပြီမရှိပါဟုတ်တယ်ตัวนี้เลยตัวละบ่ได้ตัวนี้ตัวละบ่ว่าจังเลยตุ๊ดกาเนเน่นี่เบ้ามาสิห่อธรรมะนี่มามาตัวนี้ดีพอตาเน่เน่บ่มาสิมามาเนาะไอ้นี่ก็นับเปียมาตกาเน่เด้อโธ่ว่าจังเลยเน่ปีรณาก็ไม่สิกูมามาบ่เว้ยญาเว้ยมันแต่นี่เด้อตกาดิมามามันแต่นี่เด้อตกาดิโซมันสิล่ะบ่เว้ยมามาครับไอ้เด้อตกาจี้มันไม่สิจ้ะเน่เนาะไอ้เด้ออุเซ่เจ้อเด้อโธ่ดิแม้ตาหมองบ่สิหมาแก่แม้เนี่ยสิดွားละนัดดွားละนักข้าวดွားပဇာတွာရတွာရ၆ပေါက်၆ရက်နေပြီးဝေဒနာတတိနဲ့ကာယတတိဒီတတိနှစ်ပါးနဲ့နေကြမယ်ဆိုရင်ဓမ္မကြီးတွေအသက်ကောင်းချီပြီးမှန်ပါဗျာသက်ကောင်းချီပြီးသက်ဆုံးချီမဟုတ်တော့ဘူးအသက်ကြီးချီတွေတတိမှမရှိလို့ရှိရင်သက်ဆုံးချီကြီးပဲဒါကြောင့်ဆွေးဆရာတော်ကြီးတဲ့မနုဿတဒုံလဘာကာတွင်ယုံနာမကျဲဖြစ်ပြမမြင်တရားတတကုန်ခံပြောရွှင်အနေမပြလို့သိကြခြင်းရပင်တဲ့အသိကြအနေတက်ကြီးလုံးလာမှမသိပဲနဲ့ပညာလေးနဲ့သိနေတာတခါတည်းဆိုအာဒိုလက်သိပါတော့ဒိုလက်သိပါတော့တကယ်သိလားဆိုတော့မသိဘူးမြေစစ်ဆောက်ပါဆက်ကကလေးအပြောရတော့ပရမတ်ပဲမြင်လိုက်တဲ့အချိန်ကမိမမြင်နေရောက်ချက်မြင်နေခွေးမြင်နေဝက်မြင်နေအဲဒါပဲပရမတ်မြင်လို့လားသဘောပညာကြီးမှန်ပါဗျာအပြောကတော့ပရမတ်အဲဒါကြောင့်အခုလာရောက်တဲ့ဒါကဒါသမားတွေဦးတဲ့မှာကြလို့စစ်စစ်ကဖြစ်ဖြစ်နောက်ကမဲ့ဆိုတဲ့ဥစ္စာကို
လတ်နိုင်အောင်ကိုမျက်စိကြွာရကနေပြီးတော့ခံစားမှုသဘောဝေဒနာနာနဲ့ပါပါမှန်ပါဗျာငါကြွာရကနေပြီးနားရနှာခေါင်းရပါးစပ်ကျဲကိုယ်ပေါက်ကျဲမနှောရငါကြွာရကနေပြီးတော့ရုပ်ဤသာမြင်ရလက္ခဏာနဲ့သတ်ပါမှန်ပါဗျာအဲ့ဒီလိုသတ်လိုက်ပြီဆိုရင်မျက်စိပေါက်ကနဲ့သီလသမာဓိပညာဂုံဆုံးဂုံရပါပြီမှန်ပါသီလသိက္ခာသမာဓိသိက္ခာပညာသိက္ခာသိက္ခာသုံးရလည်းရပါပြီမှန်ပါဗျာသီလဝိစ္စတိုင်ပါပြီမှန်ပါဗျာသီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသုတ်တိသုံးပါသိကြပါပြီ။နောက်နားတော့ကလည်းသီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိနှာခေါင်းပေါက်ကလည်းပစ္စုပန်သက်ကလည်းသီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိ။လျာနဲ့ရတာနဲ့စားလိုက်တဲ့ချိန်ကစိတ်ဓာဝိသီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိ။ကိုယ်နဲ့အတွေ့နဲ့ချိန်မှလည်းကြဲချိန်ကအတွေ့အကျိုးတရားရုပ်ပေါ်ကသီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိ။မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချိန်ကသီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိ။သုတ်တိသုံးပါသိကြပါပါဘီလို့လူကြည့်ကျွတ်နတ်ပါပြီလို့သက်ကောင်းစီဖြစ်ပါပြီလို့ဘုရားသာသနာတော်ကြီးနဲ့ကြုံပြီဘုရားသာအစ်စ်ဘုရားသမီးအစ်စ်ဖြစ်ပါပြီလို့ဒီနေ့ပုံမှာလေတရားနဲ့ရက်တရားဟောပါလေလို့လေတရားနဲ့ရက်တရားတရားနှစ်ပါးကိုဥစဉ်ဝဲမနေ့ကတုန်းကတပည့်တော်အလေလောနေတဲ့တရားကခန္ဓာအရှင်လေပါလေအခုဒီနေ့ရောက်လာလို့ရက်တရားကပါတဲ့ကာယတတိနဲ့ဝေဒနာတတိကိုတတိနဲ့နေတဲ့တရားကရက်တရားပါပဲလို့လေတဲ့တရားကမနည်းကတရားကဥစိန်ဝင်လေတဲ့တရားခန္ဓာ၅ပါးအစဉ်ဖြစ်နေတာလေတဲ့တရားဒီကနေ့ဥစိန်ဝင်တရားပေါ်ရရောက်လာတော့ခန္ဓာဖောက်ပြန်တတ်တဲ့သဘောနဲ့ခံစားမှုသဘောဝေဒနာနာယုတ်ပေါ်မှာတည်ကြည်ခြင်းကြောင့်မို့ယုံနာနှစ်ပါးပေါ်မှာတည်ကြည်ခြင်းကြောင့်မို့ရက်တရားပါလေတဲ့တရားနဲ့ရက်တရားနှစ်ပါးဟောပါတယ်လို့လေတဲ့တရားရက်တရားတရားနှစ်ပါးဟောကြဆုံးမဟောရတဲ့ပြရတဲ့အကျိုးအာနိသင်ရောက်အခုလာရောက်တဲ့အမေကြီးအဖေကြီးတွေ့တော်မူကြီးတွေမြမာကြီးညီလေးတွေမနောကတ္တဒုလဘရာရဲတော်တရားလူရဲလို့ဖြစ်တဲ့ချိန်ခါမြတ်စွာဘုရားနောက်ပြီးဆုံးသာသနာတော်ကြီးနဲ့ဆင်ကြိုက်တဲ့ချိန်ခါဓမ္မယရနာကြီးပွင့်နေတဲ့ချိန်ခါဘုံဘုံဘုံလည်းမြည်တဲ့ချိန်ခါဘုရားသမီးဘုရားသားအစ်စ်ဖြစ်ကြပြီးရင်ဘုရားဤအလိုတော်ကြဘုရားဤအကြောက်ဆုံးဘုရားဤအနည်းဆုံးသမထဝိပဿနာတရားရှင်းရအောင်နိုင်ရပြီးခန္ဓာဉာဏ်နဲ့ကြည့်လိုက်တဲ့တရားမကျမနေ့ကဥသိဝေထွက်လေတဲ့ခန္ဓာ၅ပါးဥပါဒနာယုံချုပ်ပြီးတော့အခုလက္ခဏာယုံလက္ခဏာနာမျက်စိ ద్వార နာ ద్వార ကလက္ခဏာယုံလက္ခဏာနာတည်ပြီးတော့ရက်တရားရနိုင်တဲ့ကိုဖြစ်နိုင်ရပါစေကုန်သောသတည်း